င်္ဂလာညကြံလေးပါဒီနေ့ဒုတိယပိုင်းအနေနဲ့ဒီကျွန်တော်ဆွေးနွေးတင်ပြနေတဲ့နိုင်ငံရေးနဲ့စည်ရေးအပိုင်း6ပါနိုင်ငံရေးရည်ချင်းမှုနဲ့စည်ရေးရည်ချင်းမှုကိုကျွန်တော်တို့တည်တံ့ခွဲခြားလေ့လာပြီးအကြံပြင်းအနေနဲ့နိုင်ငံရေးနဲ့စည်ရေးနှစ်ခုလုံးကနေပြီးတော့နိုင်ငံတကာနိုင်ငံအပြောင်းလဲဖြစ်တယ်ဆိုတဲ့ရှုထောင့်ကနေသုံးသပ်နေတာပါဆလိုဂျနာကနိုင်ငံရေးနဲ့စည်ရေးကအပြိုင်နဲ့သွားတယ်ဒါပေမဲ့သူ့ရဲ့အသွင်တစ်ပုံဒီအသွင်တရံမတူဘူးပေါ့မလို့မတူလဲဆိုတော့အာဏာရှင်များနိုင်ငံများကစစ်ရေးကအရေးကြီးတယ်။ဘာတော်တော့စစ်ရေးနဲ့လူတွေကိုအာဏာကိုထိန်းချုပ်ထားတာပေါ့။သို့တော်လည်းကျွန်တော်ပြောသလိုဒီဒီကျွန်တော်တို့ဒီဒီမိုကရေစီမြန်မာနိုင်ငံကတော့အဲ့ဒီစစ်ရေးနေရာမှာတရားစီရင်ရေးနဲ့အစားထူရတာအဲ့ဒါအာဏာရှင်နိုင်ငံနဲ့ဒီမိုကရေစီနိုင်ငံများရဲ့ကွာခြားချက်ပဲအာဏာရှင်နိုင်ငံမှာစစ်ရေးကအရေးကြီးတယ်စစ်ရေးနဲ့တူနိုင်ငံကိုတိဆောက်တာစစ်အင်အားနဲ့နိုင်ငံကိုတိဆောက်တာဒါသူ့နိုင်ငံတနိုင်ငံကိုပြောတော့ကဘာကြီးကိုထိန်းချုပ်တာတမျိုးပေါ့နော်စီအင်အားနဲ့အမေရိကန်ကကဘာကြီးကိုဒါထိန်းချုပ်ထားတာကတမျိုးပေါ့ဒီအာဏာရှင်များနဲ့ဒီသူတို့ကိုနောက်ရှက်နေတဲ့စီရေးပြည်ပခါလှုပ်ချင်တဲ့နိုင်ငံကြီးနိုင်ငံများကိုဒီအတွက်ကတမျိုးရှုတော့ပေါ့ကျွန်တော်ပြောနိုင်ငံတနိုင်ငံအတွက်ပြောတာပြောချင်တာကစနစ်တစ်ခုကိုတည်ဆောက်မယ်ဆိုရင်အာဏာရှင်များစနစ်ကတော့စီရေးကိုဦးစားပေးထားတာဒီမိုကရေစီများစနစ်ကတော့တရားစီရင်ကိုဦးစားပေးထားတာအဲ့တော့တရားစီရင်မှုလွတ်လပ်မှုမရှိတဲ့နိုင်ငံတွေဘယ်တော့မှဒီမူစီနိုင်ငံတွေဖြစ်ဖို့မရှိဘူး။အဲ့တော့တရားစီရင်စနစ်ကိုထိန်းချုပ်ထားတဲ့နိုင်ငံကဘယ်တော့မှအဲ့ဒီစနစ်နဲ့ရှင်တွဲပြီးဒီမူစီနိုင်ငံတည်ဆောက်လို့မရဘူး။အဲ့တော့ဒီမူစီနိုင်ငံမှာရှိတဲ့ဒီမူစီရင်ကျေးမှုနဲ့ဒီနိုင်ငံရည်ကျေးမှုကိုကျင့်သုံးနေကြတော့မည်သူမဆို။တရားစီရင်စနစ်လွတ်လပ်ဖို့အတွက်မတောင်းဆိုပဲမဒီမကျင့်သုံးပဲမတီဆောက်ပဲအာဏာရှင်များဖန်တီးထားတဲ့စစ်ရေးအရာနိုင်ငံကိုအသာစီးရောက်ထားပြီးတရားစီရင်စနစ်ကိုအဲ့ဒီစစ်ရေးကလွှမ်းမိုးထားတာကိုပြောဆိုပြီးအတူတကရှင်တွဲလို့သွားမယ်သူတို့ကိုအတိမတ်ပြုတ်ရမယ်ဆိုတာကအာဒီမူစနစ်ကိုတီဆောက်မှာမဟုတ်တော့ဘူးအာဏာရှင်စနစ်ကနေပြီးတော့အာဏာရှင်များလိုချင်တဲ့နောက်နိုင်ငံရေးစနစ်အစ်စ်တစ်ခုကိုအတူတကအတိမတ်ပြုတ်ပြီးသွားဖို့ပြောတယ်ဆိုတာကိုကျွန်တော်တို့ရှင်းရှင်းလင်းလင်းနားလည်ဖို့လိုအပ်တယ်။ဥက္ကူကြီးပြောသလိုရက်ကောက်ကွဲမတိုင်ခင်မှာစည်ရည်နဲ့ပတ်သက်တဲ့လူတွေနဲ့ဂတိကဝတ်ပြုရမယ်။သူတို့အမှန်တကယ်တည်ရှိနေတာကိုလက်ခံပြီးအတူတူကသွားရမယ်ဆိုတာအဒီမိုကရေစီစနစ်ကနေဒီမိုကရေစီရင်ကျေးမှုနဲ့နိုင်ငံရေးရင်ကျေးမှုကိုသွားမယ်နိုင်ငံရေးသမားတယောက်လက်ခံထားရမယ်အယူဝါဒမဟုတ်ဘူး။နိုင်ငံရေးသမားဒီမိုစီရင်ကျေးမှုနဲ့ဒီမိုစီနိုင်ငံရေးရင်ကျေးမှုပေါ်နိုင်ငံရေးကိုယုံကြည်တဲ့မြည်သည့်နိုင်ငံရေးပါတီမဆိုတရားစီရင်စနစ်ကိုတည်ဆောက်ရမှာတရားစီရင်စနစ်မရမချင်းကျွန်တော်သွားကျင်တဲ့ဒီမိုစီစနစ်ဘယ်တော့မှမရောက်ဘူးခေါင်းဆောင်တယောက်ကောင်းလို့လေအဲ့နိုင်ငံမှာအဲ့စနစ်မသွားဘူးခေါင်းဆောင်မဟုတ်ဘူးစနစ်အဲ့စနစ်ကတရားစီရင်စနစ်ပဲလွတ်လပ်တော့ဘာလို့ဆိုတော့နောက်ဆုံးအငင်းပွားမှုတွေဖြစ်လာရင်အမှန်ကန်ဆုံးဖြတ်မဲ့တရားဥပဒေတရားဥပဒေကတဲ့အင်အားရှိတဲ့အင်အားမရှိတဲ့အချိန်မှာတရားဥပဒေက useless ပဲဘာမှအသက်မဝင်ဘူးဘာမှအတိတ်ပဲမရှိဘူးအင်အားရှိတဲ့လူတွေကတရားဥပဒေကိုကျင့်သုံးမှသာလေအဲတရားဥပဒေက
အသက်ဝင်တယ်ပြောချင်တာကအဲ့ဒီတရားဥပဒေအသက်ဝင်နိုင်တဲ့စနစ်တစ်ခုကိုအင်အားပြည်သူအင်အားနဲ့တည်ဆောက်ထားသောနိုင်ငံရေးသမားများအင်အားနဲ့တည်ဆောက်ထားသောပြည်သူ့များရဲ့ soft power နဲ့တည်ဆောက်ထားတဲ့စနစ်မှသာလေဒီမိုကရေစနစ်ကိုပြောချင်ပါအဲ့တော့အာဏာရှင်များတွားမဲ့တည်ဆောက်ထားတဲ့စစ်ရေးကိုတည်ဆောက်ထားတာကနာတော့ငါတရားစီရင်စနစ်ကိုထိန်းချုပ်ထားတာပြီးတော့ဖမ်းနိုင်စီနိုင်တော့ပြည်သူရဲများကိုထိန်းချုပ်ထိန်းချုပ်ထားတာအဲ့တော့ကျွန်တော်တို့အခုသွားခြင်းနဲ့ဒီနိုင်ငံရေးစနစ်တစ်ခုကိုစဉ်းစားဆုံးသတ်တဲ့နေရာမှာအထူးသဖြင့်တာယာသောလူပောင်ကိုကျွန်တော်တို့သွားဖို့ဆိုရင်လွတ်လပ်မြတ်သောတရားစီရင်မှုစနစ်တရားသူကြီးများအေးတရားသူကြီးများကလည်းသူတို့ရဲ့ဂုံသိက္ခာနဲ့ညီလှုပ်တော်တရားသူကြီးများဖြစ်ရမှာအာဏာရှင်များအကြိုက်တရားဥပဒေမဲ့စွာတရားဥပဒေနဲ့ဆန့်ကျင်တဲ့ဆုံးဖြတ်ချက်များကိုအာဏာရှင်များကချခိုင်းတာကိုလိုက်လံနေတဲ့တရားသူကြီးများရှိသောနိုင်ငံတရားစီရင်စနစ်ရှိသောနိုင်ငံမှာဒီမိုကရေစီလူပောင်ဘရောမမထုံကားဘူးဒီမိုကရေစီရင်ကျေးမှုဒီမိုကရေစီနိုင်ငံရေးဘရောမမထုံကားဘူးဒါကြောင့်လည်းဦးကျွန်တော်တို့ဒီဆန္ဒခံပွဲတွေဖြစ်အာဏာသိမ်းပြီတာနဲ့အေးတရားစီရင်စနစ်အားလုံးဒီအာဏာရှင်များကဖမ်းဆီးလာတော့အာဏာရှင်များကစွပ်စွဲတော့ကျွန်တော်တို့နိုင်ငံရေးတက်ကြွလှရှားသူများကိုမြတ်တမှန်ကန်သောတရားဥပဒေများအရအေးမယူပဲအာဏာရှင်များအကြိုက်ဖမ်းဆီးထောင်ချလုပ်နေတာတွေ့နေရတာပြောချင်တာကဒီမိုကရေစီလူပောင်အတွက်စနစ်တစ်ခုကိုသွားဖို့အတွက်တရားသူကြီးများရဲ့အရေးပါတဲ့အခန်းကဏ္ဍကိုမိမောင်းထုတ်ပြဖို့အပ်တယ်။အေးတရားသူကြီးများရဲ့စင်ကြုံတရားကိုပြည်သူများကမိမောင်းထုတ်ဖို့လိုတယ်။ပြောချင်တာကတရားမျှတတဲ့တရားသူကြီးများကိုနေရာပေးပြီးတရားမျှတဲ့တရားသူကြီးများကိုတော့ပြည်သူများကရှင်းရှင်းလင်းလင်းသိထားဖို့လိုအပ်တာ။အနာရှင်များနိုင်ငံမှာအနာရှင်လူဖွဲ့စည်းမှာတရားစီရင်စနစ်အထူးသဖြင့်အရှိတောင်အရှာနိုင်ငံများရဲ့တရားစီရင်စနစ်တွေကိုသတိထားကြည့်ပါအထူးသဖြင့်ယူရီးယားနိုင်ငံရဲ့တရားစီရင်စနစ်ကိုသတိထားကြည့်ပါယနေ့ယူရီးယားနိုင်ငံဒီအနာသိမ့်မှုတွေဘလောက်ပဲဖြစ်ဖြစ်တရားစီရင်စနစ်ဒီအပြည့်ဝမဟုတ်တော့မယိုင်လဲသေးတဲ့အတွက်ယနေ့ယူရီးယားနိုင်ငံဒီဒီတိုင်းဆက်လက်တိုးတက်နေတာပြည်သူတွေဆက်လက်အဆင်ပြေနေတာဒုနည်းလကောင်းပဲပါကစ္စတန်နိုင်ငံမှာအာဏာသိမ်းမှုဘလောက်ပဲဖြစ်ဖြစ်ပါကစ္စတန်နိုင်ငံမှာဘလောက်ပဲဒီတိုက်ခိုက်မှုတွေဖြစ်ဖြစ်လွတ်လပ်တဲ့တရားစီရင်စနစ်တခုရှိနေတဲ့အတွက်အဲ့ဒီတရားစီရင်စနစ်အရာပါကစ္စတန်နိုင်ငံကဒီမိုကရေစီစနစ်ကိုဆက်လက်သွားနေသေးတာသို့တော်လေဟောင်ကောင်နိုင်ငံမှာအဲ့ဒီတရားစီရင်စနစ်ကိုနှောက်ယှက်လာတဲ့အတွက်ကနာတော် security law ကိုလုပ်တဲ့အချိန်မှာဟောင်ကောင်တနင်္ဂနွေလုံးမှာရှိတဲ့တရားစီရင်မှာရှိတဲ့ရှေ့နေများတရားသူကြီးများဆန္ဒပြခဲ့တာကိုလွန်ခဲ့တဲ့နှစ်နှစ်လောက်ကအားလုံးမှတ်မိလိမ့်မယ်။ပြောချင်တာကတရားစီရင်စနစ်ကိုစတင်ထိန်းချုပ်တာပဲ။အာဏာရှင်များသည်တရားရုံးကိုစထုံချုပ်တာ။အဲ့တော့ဒီမိုစီစနစ်ရဲ့အဓိကတောက်တိုင်သည်နိုင်ငံရေးသမားများတဲ့တရားသူကြီးများပဲ။ဘာလို့နိုင်ငံရေးသမားများကအချိန်တိုင်းရင်အနာရှင်များရဲ့ဖန်ဆီးမှုကိုခံရင်အေးတရားသူကြီးများရဲ့လုတ်ပိုင်ခွင့်အရာအေးလွတ်လပ်တဲ့တရားစီရင်စနစ်ပေးထားရင်ဒီမှုစနစ်ကိုကာကွယ်လို့ရမှာသို့တော်လည်းမြသည့်အနာရှင်ကမှအေးဒီလွတ်လပ်သောတရားစီရင်မှုကိုခွင့်ပြုမှာမဟုတ်ဘူးပြောချင်တာကနိုင်ငံရေးနဲ့စစ်ရေးကိုသွားတဲ့နေရာမှာအနာရှင်နိုင်ငံများဟာစစ်ရေးကိုတိဆောက်တယ်ဒီမှုစီနိုင်ငံများသည်တရားစီရင်စနစ်ကိုတိဆောက်တာပြီးမှနိုင်ငံရေးချင်းမှုသွားတာအဲ့ဒါကိုကျွန်တော်တို့ရှင်းရှင်းလင်းလင်းသဘောပေါက်ထားဖို့လိုအပ်တယ်ကျွန်တော်ခဏလေး resume လုပ်မယ်နော်ကျွန်တော်ပြန်ပြီးတော့ live လွှင့်မယ်ခဏလေနေထိုးလို့
နေကဒီနေ့အရန်နေပူနေတယ်။ရာသီဥတုလုံးဝဖောက်ပြန်နေတယ်။ရာသီဥတုဒီမထင်မှတ်လောက်အောင်ဖောက်ပြန်နေတာ။ဒီနေ့မထင်မှတ်လောက်ပဲအပြင်မှာကျွတ်ကျွတ်ပူနေတယ်။ပြီးခဲ့တဲ့ရက်တွေကရန်အေးနေတာပေါ့။ဆိုလိုချင်တာကအာနာရှင်များနိုင်ငံမှာစည်ရီတိဆောက်တယ်။စည်ရင်အင်အားနဲ့စည်ရီကောင်းဆောင်များကအမြဲတမ်းနေရာယူတယ်ဒါအာနာရှင်များဒါပေမဲ့ကွန်မြူနစ်စနစ်ကြတော့အာနာရှင်တပိုင်းဖြစ်တယ်ဒါပေမဲ့သူကစနစ်နဲ့နိုင်ငံရေးပါတီတခုကိုအခြေခံတဲ့အယက်သားများကအုပ်ချုပ်တဲ့စနစ်ဒါကြောင့်ကျွန်တော်တို့အားလုံးနိုင်ငံရေးနဲ့စစ်ရေးကိုသုံးသပ်မယ်ဆိုရင်ကျွန်တော်တို့ပြည်သူများအနေနဲ့စစ်ရေးမှရှိသောမြေသူမဆိုနိုင်ငံရေးအာဏာကိုရယူရမယ်ရယူဖို့မလိုဘူးစစ်ရေးအာဏာနဲ့နိုင်ငံရေးအာဏာသည်သီးသန့်ဖြစ်တယ်စစ်ရေးအာဏာနဲ့နိုင်ငံရေးအာဏာကိုနှစ်ခုလုံးတွဲပတ်ယူလို့မရဘူးဆိုတဲ့ပညာပေးမှုများ soft power ရှိမှသာလေကျွန်တော်တို့သည်လူကျင်တဲ့တာယာသောလူပောင်ကို transition period တခုကိုတသားရာနဲ့ပြောင်းလဲလို့ရမှာအဲ့ဒီ soft power အဲ့ဒီအတွေးခေါ်အဲ့ဒီအယူအဆကိုအားလုံးလက်ခံနိုင်အောင်အထူးသဖြင့်စီမားရှိနေကြတော့သူများကိုယ်တိုင်လက်ခံယုံကြည်လာပြီးဆိုရင်တော့ကျွန်တော်တို့လူချင်းနဲ့သာယာတော်လူပောင်ကိုရောက်ကိုရောက်မှာဒီနေရာမှာအဲ့ဒီစီမားရှိတဲ့လူတွေများကိုနိုင်ငံသူနိုင်ငံသားများကပါနိုင်ငံရေးနည်းကိုနိုင်ငံရေးနည်းနဲ့ပဲအုပ်ချုပ်မယ်ဆိုတဲ့အသည့်တရားပြီးတော့အဲ့ဒီနိုင်ငံမှာတရားစီရင်မှုစနစ်ရှိကိုရှိရမယ်ဆိုတဲ့စံချိန်ပေးတယ်နောက်တစ်ချက်လွတ်လပ်စွာပြောဆိုခွင့်ဆိုတဲ့မီဒီယာလွတ်လပ်ခွင့်အဲ့ဒီ၃ချက်ဒီဒီမိုဒီစနစ်ရဲ့အဓိကထောက်တိုင်များပဲအဲ့ဒီ၃ချက်ကိုအာဏာရှင်များနိုင်ငံမှာအာဏာသိမ်းလာပြီဆိုရင်အရင်ဆုံးအဲ့ဒီ၃ချက်ကိုသူတို့ဒီရုပ်သိမ်းတာပဲဘာဖြစ်လို့လဲဆိုတော့ပြည်သူများရဲ့ဖြစ်ပျက်နေမှုများကိုပြည်သူဆိုတာသူ့အလုပ်သူလုပ်နေတဲ့အတွက်အဲ့ဒီအလုပ်ကိုတင်ပြပေးမယ်အဖြစ်ပြတိုင်းပြည်မှာဖြစ်ပျက်နေတာများကိုတင်ပြပေးနိုင်မယ်မီဒီယာများသည့်အခန့်ကဏ္ဍတွေအရန်ရေးကြည့်တာဒါကြောင့်မီဒီယာများကိုသရုပ်တမှန်တိုင်လို့ခေါ်တာအဲ့ဒီမီဒီယာများသည့်ဗတ်လိုက်မှုတော့မရှိရဘူးပြီးတော့ခရိုနီခရိုပြာများရဲ့လက်ဝေခံနောက်မဟုတ်လေဒီ NLD ပါတီရဲ့လက်ဝေခံတော့မဟုတ်ရေနိုင်ငံရေးပါတီတခုရဲ့လက်ဝေခံတော့မဖြစ်ရဘူးလွတ်လပ်တဲ့သတင်းမီဒီယာဖြစ်ရမယ်အဲ့ဒီလိုလည်းတရင်းမီဒီယာကနိုင်ငံမှာဖြစ်နေတဲ့အဖြစ်အပျက်များကိုအမှန်တိုင်းတင်ပြဖို့ဟာသူ့အလုပ်အဲ့ဒီဒါသူ့ရဲ့အသက်မူဝမ်းကြောင်းအဲ့ဒီတင်ပြမှုကနေမှပြည်သူတွေကသိမယ်သိတဲ့အခါမှာပြည်သူတွေကစဉ်းစားချင့်ချိန်ပြီးတော့နိုင်ငံမှာဘာတွေဖြစ်ပျက်နေတယ်ဆိုတာကိုအသိပညာပူးတူတာရမှာအဲ့တော့အာဏာရှင်များဘယ်ဖြစ်ဖြစ်ဒီမိုကရေစီဘယ်ဖြစ်ဖြစ်ဒီနိုင်ငံဒီဘယ်စနစ်ကိုသွားနေတယ်လဲကျွန်တော်တို့သွားရမယ်ထောက်တိုင်ဒီတရားစီရင်စနစ်ဒီလွတ်လပ်မှုရှိမရှိမီဒီယာများလွတ်လပ်စွာတင်ပြခွင့်ရှိမရှိအဲ့ဒီနှစ်ချက်ဒီအရေးကြီးဆုံးတောက်တိုင်ပဲသို့တော့အာဏာရှင်များလက်ထက်မှာအာဏာရှင်များကအဲ့ဒါကိုထိန်းချုပ်ဖို့ကြိုးစားတာပဲဒါကြောင့်အဲ့ဒီမီဒီယာရဲ့အရေးကြီးမှုကိုသိတဲ့အတွက်သူတို့ကိုယ်ပိုင်မီဒီယာတွေတည်ထောင်တော့တာပဲဆိုလိုချင်တာကစီးရင်းနဲ့နိုင်ငံရေးကိုသွားတဲ့သုံးသက်တဲ့နေရာမှာနိုင်ငံရေးရင်ကျေးမှုအရာနိုင်ငံရေးရည်ကြည်မှုအရာတိုင်းပြည်မှာသတ်မှတ်ထားသောတရားဥပဒေများအတိုင်းအဲ့ဒီတရားဥပဒေများကိုလေအခြေခံလူသားအခွင့်အရေးကိုဥတည်ထားသောဥပဒေများမျှတမှန်ကန်သောဥပဒေများအတိုင်းဥပမာအာဏာရှင်များကမတရားသတ်မှတ်ထားသောဥပဒေများသည်အဲ့ဒီဥပဒေများကအုပ်ချုပ်လို့တော့ပဲရမလဲပြောချင်တာကမှန်ကန်မျှတသောဥပဒေများအတိုင်းဆုံးဖြတ်ပြီးမှတရားသူကြီးများလိုအပ်တယ်။ဒီနေရာမှာအာဆီယံနိုင်ငံများကစဉ်းစားပုံကမြန်မာနိုင်ငံမှာပဋိပက္ခတွေကြီးမားလာမှာကိုသူတို့မလိုလားဘူး။မြန်မာနိုင်ငံမှာစည်ရေးပဋိပက္ခတွေကြီးမားလာတာကိုသူတို့မလိုလားဘူး။အာဆီယံများကချင်းကပ်ပုံသည်အမြဲတမ်းအပြုသဘောဆောင်တဲ့အနေနဲ့အာဏာရှင်များကိုခြေတလုံးဖက်ပြီးအာဏာရှင်များနဲ့အဖေးယူလုပ်ကာအာဏာရှင်များခွင့်ပြုတဲ့နိုင်ငံရေးစနစ်တစ်ခုကိုပဲအာဆီယံနိုင်ငံများကတည်ဆောက်စေချင်တာအာဏာရှင်များကနေဦးဆက်ကျင်ပြီးစည်ရေးပဋိပက္ခတွေ
တိုးပွားလာတာကိုအာဆီယံနိုင်ငံများကမလိုလားဘူးပြောချင်တာကအာဆီယံနိုင်ငံများရဲ့ချင်းကပ်ပုံဒီအပြုသဘောဆောင်ဆက်ဆံရေးဖြစ်တဲ့အတွက်အနာကိုထိန်းထားတဲ့အမြဲတမ်းသူများနဲ့အဆွေးနေအပေးယူလုပ်ပြီးနိုင်ငံရေးသမားများကိုကြောတက်ကာအဲ့ဒီအနာကိုရှိနေတော့သူများနဲ့စီးပွားရေးလှုပ်ချင်သောသူတို့ရဲ့အကျိုးစီးပွားအတွက်လှုပ်ချင်သောအဲ့ဒီအနာရှိသူများနဲ့နိုင်ငံရေးသမားများကိုကြောတက်လိုက်ရင်တိုင်းပြည်ရစစ်ဆန်တွေမရှိတော့ဘူးစီရေးပဋိပက္ခတွေမရှိပဲစီးပွားရေးပွင့်သွားရင်ဒေသပြည်ပဋိပက္ခလည်းနည်းသွားမယ်သူတို့လည်းအကျိုးစီးပွားရှိမယ်သူတို့လည်းခေါင်းကပ်ရတာတတ်တာမယ်ဆိုတဲ့ရှုထောင့်ကအမြင်သွားတာအာဆီယံနိုင်ငံများသည်သူတို့ရဲ့ကိုကြိုးမဟုတ်တဲ့အတွက်မြန်မာနိုင်ငံသူနိုင်ငံသားများဖြစ်ချင်တဲ့ဒီမိုစီစနစ်ကိုသွားဖို့ကိစ္စကိုအားပေးဖို့စိတ်ဝင်စားဘူးသူတို့စိတ်ဝင်စားတာကမြန်မာနိုင်ငံပဋိပက္ခမဖြစ်ဖို့စစ်မှတ်တွေမဖြစ်ပွားဖို့ဒုက္ခသည်များမထွက်ဖို့ပြီးတော့ငင်းငင်းငင်းချမ်းနဲ့အာဆီယံလူ့အဖွဲ့အစည်းမှာစီဝါရေးလုပ်လို့ရဖို့ဘယ်သူတို့ကစဉ်းစားတာအဲ့ဒီချိန်မှာအာဆီယံများကအမြဲတမ်းအာဏာရှင်များနိုင်ငံကိုထိန်းထားသောဘသူကိုမဆိုသူတို့ပြည်အာဏာရှင်များနဲ့ပြည်လျောင်ပေါင်းပြီးအာဏာရှင်များကနေပြီးတော့အတိုက်ခံနိုင်ငံရေးသမားများနိုင်ငံရေးကြီးမှုများကိုရှော့ပေးအောင်ချော့ပြီးငင်းငင်းချမ်းနဲ့အဲ့ဒီအတိုက်ခံများဘက်ကလည်းအာဏာရှင်များသဘောမကျသောကိစ္စရများပဋိပက္ခဖြစ်စီများကိစ္စများစစ်မဲ့ဖြစ်ပြကိစ္စများကိုမပြောဘဲအာဏာရှင်များအလိုကြအာဏာရှင်များနဲ့ညှိနှိုင်းက2008ဖွဲ့စည်းပုံကိုကဲသို့တွားကျင်တဲ့ဆန္ဒအဲ့ဒါအာဆီယံဆန္ဒပဲအဲ့ဒီဆန္ဒရှုထောင့်ကနေပြီးတော့လေးလကြာပြစ်ခဲ့ရစေရေးကိုအာဆီယံတွေကချင့်ကပ်တာပဲဒါတွေကိုချင့်ကပ်တာပဲဆိုလိုချင်တာကအာဆီယံများဟာအာဆီယံနိုင်ငံရဲ့နိုင်ငံရေးပြဌာန်းခါသည်အာဆီယံနိုင်ငံများရဲ့နိုင်ငံခြားရေးပေါ်လစီသည်ဒီမိုကရေစီစနစ်မဟုတ်ဘူးခင်ဗျာအာဆီယံနိုင်ငံများရဲ့နိုင်ငံခြားရေးပေါ်စီသည်ကျွန်တော်တို့သွားကျင်တဲ့တရားစီရင်စနစ်လွတ်လပ်သောတရားစီရင်စနစ်မဟုတ်ဘူးခင်ဗျာအာဆီယံများရဲ့နိုင်ငံခြားရေးပေါ်လစီသည်လူအခွင့်အရေးကိုအခြေခံသောလူတိုင်းလူသားတိုင်းလိုချင်တဲ့အခွင့်အရေးမဟုတ်ဘူးခင်ဗျာအာဆီယံများရဲ့နိုင်ငံခြားရေးပေါ်လစီသည်ကျွန်တော်ကပြောနေသောလွတ်လပ်သောတရားစီရင်စနစ်နဲ့လွတ်လပ်သောသတင်းမီဒီယာမဟုတ်ဘူးခင်ဗျာ။ဘာကြောက်လဲ။သူတို့နိုင်ငံမှာကိုသတင်းမီဒီယာလွတ်လပ်ခွင့်မရှိဘူး။သူတို့နိုင်ငံမှာကိုလွတ်လပ်သောတရားစီရင်စနစ်တွေမရှိသေးဘူး။အာဆီယံဆယ်နိုင်ငံမှာ။ဒါကြောင့်အာဆီယံနိုင်ငံကကျွန်တော်တို့ကအများကြီးမျှော်လင့်လို့မရဘူး။အာဆီယံနိုင်ငံသည်အဓိကအာဏာရှင်များနဲ့ပလင်းတူဘူးဆိုလုပ်မယ်။အာဏာရှင်များကိုဖြောင်းပြမယ်။အာဏာရှင်များကိုအပြုသဘောချင်းကပ်မယ်။အာဏာရှင်များကိုချော့မယ်အာဏာရှင်များကိုနေရာပေးမယ်အစည်းအဝေးတက်ခိုင်းမယ်ကြောတက်မယ်ပြီးရင်ကျွန်တော်တို့အတိုက်ခံများကိုကြောတက်ပြီးအပေါ်စီးကဆက်ဆံကရှော့ခိုင်းမယ်အာဏာရှင်များနဲ့ညှိနှိုင်းခိုင်းမယ်အာဏာရှင်များနဲ့အပေးယူလုပ်ခိုင်းမယ်ပြီးတဲ့ခါကျရင်မြန်မာနိုင်ငံမှာအာဏာရှင်များပေးသမျှယူအာဏာရှင်များအလိုကျနိုင်ငံစနစ်အောက်ကနေပဲသွားပြီးအဓိကပဋိပက္ခမှငြိမ်းသွားပြီး2010အပုံစံမျိုးသူတို့လိုချင်တာ2010ဦးသိန်းစိန်အစိုးရလက်ထက်မျိုးဘယ်သူမှလည်း resistance မရှိအားလုံးနိုင်ငံရေးပါတီတွေကလည်းသူတို့လိုချင်နိုင်ငံရေးပါတီအရလို့သူတို့တိစောက်စမြယူသူတို့ပေးတဲ့အခွင့်အရေးတွေအကုန်ယူစီးပွားရေးတွေလုပ်ကြနိုင်ငံရေးမှာသူတို့ပေးသလောက်ယူသူတို့ပြောတာနားထောင်သူတို့ကပီယာဆိုပီယာလုပ်လိုက်သူတို့ကဒါဆိုဒါလုပ်လိုက်သူတို့က SN ဆို SN လုပ်လိုက်အဲ့ဒါမျိုးနဲ့သူတို့အလိုချလုပ်သွားပြီးတိုင်းပြည်ကိုစီးပွားရေးဖွင့်အနောက်နိုင်ငံများကလည်းအဲ့ဒါကိုအသိမှတ်ပြုအနောက်နိုင်ငံများကလည်းစီးပွားရေးတွေပြန်ပြီးတော့ပြန်ဖွင့်အပေးယူလုပ်ပြီးတော့သူတို့အာဏာရှင်များကပဲ monopolize လို့ခေါ်တော့လဝကြီးအုပ်တဲ့စီးပွားရေးတွေနဲ့ချမ်းသာတဲ့ချမ်းသာအောင်လုပ်သူတို့အတိုင်းဝိုင်းတွေကပဲအာဏာကိုရယူနိုင်ငံအင်အားတွေကြီးလာအောင်လုပ်နိုင်ငံဩဇာတွေကိုကြီးအောင်လုပ်သူတို့အတိုင်းဝိုင်းသူတို့သားသမီးများကပဲပညာရေးတက်နိုင်ငံကြီးမြန်မာနိုင်ငံကြီးကိုနားလည်အောင်လုပ်တမန်စင်းသားပြည်သူများကစီးပွားရေးနဲ့ရုပ်ကံလှုပ်ရှားနေပြီးအေးစီးပွားရေးနဲ့ပဲနိုင်ငံရေးကိုလက်စိတ်ဝင်စားအားနိုင်ငံရေးဆိုတာဘာမှန်းမသိ view ဟာဆိုတာဘာမှန်းမသိ policy ဆိုတာဘာမှန်းမသိအဲ့ဒီချိန်မှာသူတို့ကအုပ်ချုပ်သူလူတန်းစား automatic ရောက်သွားပြည်သူပြည်သားများကအုပ်ချုပ်ကလူတန်းစားဖြစ်သွားအဲ့တော့အုပ်ချုပ်သူလူတန်းစားများပြောသမျှကိုအဟုတ်ကြီးထင်အဲ့ရနေမှာသူတို့စီးပွားရေးလှုပ်တိုင်းပြည်ကိုလှုပ်အဲ့ဒီပုံစံနဲ့အာဆီယံနိုင်ငံများကချင်းကပ်နေတာပဲ
အဲ့ဒါ2010ဦးသိန်းစေအစိုးရသွားတဲ့ရှီလန်းကိုအာဆီယာတွေကပြန်ချင်းကတ်တာပဲသို့တော်လည်းမနေ့ကကျွန်တော်ပြောသလိုမအောင်မြင်ဘူးဘာဖြစ်လို့လဲပြည်သူအမှလက်မခံတာလက်တွေမှာအသုံးချလို့ရသော policy မဟုတ်ဘူးဘာဖြစ်လို့လဲကန်ကန်ရှင်ပြည်သူများရဲ့စန္ဒမှာပါပဲသူတို့စန္ဒနဲ့သူတို့စဉ်းစားဆုံးဖြတ်နေတာကံကံရှင်ပြည်သူများရဲ့စိတ်တဲ့နိုင်ငံမှာရှိတဲ့နိုင်ငံသားတို့နိုင်ငံသားများခံစားချက်နဲ့အမှန်ကန်အမှန်ကိုလက်မခံပဲသူတို့ဖြစ်ချင်တာကိုသူတို့နိုင်ငံမှာလုပ်နေတယ်လို့မြန်မာနိုင်ငံကလာလုပ်နေတာဒါကြောင့်အာဆီယံ policy ကမအောင်မြင်တာမအောင်မြင်တဲ့အတွက်နောက်ဆုံးမှာဖြစ်မယ်ပဋိပက္ခကိုဥတီသွားစီပြီအဲ့ဒီပဋိပက္ခသည်စီအေပဋိပက္ခကိုဥတီသွားစီတာပဲဆိုလိုချင်တာကပြည်သူပြည်သားများအားလုံးနိုင်ငံသူနိုင်ငံသားများအားလုံးစည်ရေးခေါင်းဆောင်များစည်ရေးနဲ့ပတ်သက်တဲ့လူများသည်နိုင်ငံရေးမှာဝင်ပါလို့မရပါခြင်းသူတို့နဲ့တေကန်ဖြတ်ခဲ့ရမှာသူတို့ဒီဘတော်မှတတ်မတော်ကိုကိုစားပြုခြင်းမဟုတ်ပါဘူးသူတို့ဒီတာမန်အယက်သားဘဝနဲ့တာမန်အယက်သားများအရေးကိုပဲစဉ်းစားပြောဆိုတဲ့လူမှမြန်မာနိုင်ငံရေးမှာဝင်ပါလို့ရမှာဒီစနစ်မှာပါလို့ရမှာသူတို့ဒီနိုင်ငံရေးသမားလှုပ်လိုက်တမတော်ကိုကိုစားပြုလိုက်လှုပ်လိုက်မယ်ဆိုရင်အဲ့ဒါဒီဒီမိုစီအစ်စ်ကိုသွားတာတဲ့စီရေးအာနာနဲ့နောက်တစ်မျိုးနိုင်ငံတော်အာနာကိုထိန်းချောင်းပြီးနိုင်ငံကြီးလောကကိုပါစီရေးပါဝါနဲ့ထိန်းချောင်းဖို့ကြိုးစားနေတာပဲအဲ့တော့နိုင်ငံကြီးနဲ့စီရေးကိုရှင်ပြီးသုံးသပ်ရင်ယနေ့လက်ရှိအနေအထားများအရကျွန်တော်တို့မှာရွေးချယ်စရာများများမရှိဘူးပြောချင်တာကတကဘာလုံးအတိုင်းတာနဲ့စဉ်းစားတာကမြန်မာနိုင်ငံကိုစီးလုံးအောင်ဘယ်သူလုပ်ပေးနိုင်မလဲမြန်မာနိုင်ငံကဘယ်သူဥဆောင်နိုင်မှာလဲစီရေးကောင်းဆောင်များကတော့မစီးလုံးနိုင်ဘူးမဥဆောင်နိုင်ဘူးဆိုတော့တေးကြသွားပြီမတော့စီရေးကောင်းဆောင်များကနိုင်ငံရေးကောင်းဆောင်များကိုမစီးလုံးနိုင်ဘူးစီရေးကောင်းဆောင်များကနိုင်ငံရေးကောင်းဆောင်များကိုဥမဆောင်နိုင်ဘူးစီရေးကောင်းဆောင်များကတိုင်းရင်းသားကောင်းဆောင်များကိုဥမဆောင်နိုင်ဘူးမြန်မာနိုင်ငံကိုစစ်မဲ့မဖြစ်ပြအောင်မလုပ်ပေးနိုင်ဘူးမြန်မာနိုင်ငံမှာရှိတဲ့နိုင်ငံသားနိုင်ငံသားများလူချင်းနဲ့ငြိမ်းချမ်းရေးကိုမစပေါ်ဆောင်ပေးနိုင်ဘူးမြန်မာနိုင်ငံမှာရှိတဲ့ပြည်သူများလူချင်းနေတဲ့စီးလုံးညီညွတ်မှုကိုမပေါ်ဆောင်ပေးနိုင်ဘူးစီရေးကောင်းဆောင်များရှိနေသူတွေမြန်မာနိုင်ငံမှာကျွမ်းပိုင်ရှင်ကြီးများရှိနေသူတွေမြန်မာနိုင်ငံဒီပဋိပက္ခကိုပဲဥတည်နေတာဒါဆိုရင်နောက်နိုင်ငံများကကြည့်တဲ့ပုံစံကဒါသူတို့စဉ်းစားပုံစဉ်းစားနည်းကမြန်မာနိုင်ငံဘယ်သူဥဆောင်နိုင်မှာလဲအဲ့ဒီလူလက်ထဲကိုသူတို့ကထောက်ခံပြီးအာဏာပေးမှာပြောချင်တာကထောက်ခံမှာတို့တော့သူတို့ထောက်ခံခြင်းသည်ကိုယ့်အတွက်ရေးမကြည့်ဘူးနော်သူတို့ထောက်ခံခံမခံခံကျွန်ပိုင်ရှင်ကြီးများကအနှစ်90အာဏာယူထားတာပဲသူတို့ထောက်ခံမှမြန်မာနိုင်ငံကိုအုပ်ချုပ်လို့ရတာမဟုတ်ဘူးအဲ့ဒါအရှိတရားသူတို့လက်ခံမှမြန်မာနိုင်ငံကိုအုပ်ချုပ်လို့ရတာမဟုတ်အဲ့ဒါကိုယ့်နိုင်ငံကိုယ့်ကိစ္စဒါမဲ့ကိုယ်နိုင်ငံမှာကိုအုပ်ချုပ်တဲ့ပုံစံကစီးလုံးညီညွတ်မှုရှိတာကိုသူတို့ကတွန်းအားပေးမှာအကူအညီပေးမှာမိတ်ဆွေဖွဲ့မှာအဲ့တော့မြန်မာနိုင်ငံကိုလူလက်ရှိနေသောအနေအထားမှာအားလုံးကိုစီးလုံးစီယုံနိုင်တဲ့လူအားလုံးကိုစီးလုံးအောင်လုပ်နိုင်တဲ့လူအားလုံးပါဝင်တဲ့ငြိမ်းချမ်းရေးလုပ်ပေးနိုင်တဲ့လူစစ်ပွဲတွေအားလုံးငြိမ်းသွားအောင်လုပ်ပေးနိုင်တဲ့လူအဲ့ဒီစစ်ပွဲတွေငြိမ်းသွားပြီးရင်အဲ့ဒီနိုင်ငံရေးကျေးမှုနဲ့အတူဆက်သွားမှာကိုအမှန်တကယ်ယုံကြည်လာအောင်လုပ်ပေးနိုင်တဲ့လူကိုအဖွဲ့အစည်းကိုနိုင်ငံတော်ကပြုံဩပြီးလက်ခံမှာထောက်ခံမှာဆိုလိုချင်တာကနိုင်ငံရေးကျေးမှုကအဓိကကြတာစည်ရင်းရေးကျေးမှုဒီနိုင်ငံရေးကျေးမှုနောက်မှမှလာတာနိုင်ငံရေးကျေးမှုကိုလူလူချင်းဆွေးနွေးညှိခုံရတာကိုလက်မခံတဲ့အတွက်စစ်ရေးဆိုတာဖြစ်လာတာပြောချင်တာကနိုင်ငံမှာရှိတဲ့လူတွေအားလုံးစစ်ရေးရည်ကျေးမှုကိုအမြဲတမ်းပဋိပက္ခနိုင်ငံရေးရည်ကျေးမှုကိုဖြည့်ရှင်းလို့မရတော့ဘူးဆိုရင်စစ်ရေးရည်ကျေးမှုကိုသွားတော့တာဘာဖြစ်လို့လဲစစ်ရေးရည်ကျေးမှုဒီနိုင်ငံတော်ကာကွယ်ဖို့အတွက်နဲ့ကိုယ့်အဖွဲ့အင်အားကောင်းဖို့အတွက်ကိုယ့်အဖွဲ့ကိုအနှိမ်နှင်းမခံရဖို့အတွက်ကိုယ့်ရဲ့ယုံကြည်ချက်ကိုယုံကြည်စွာပြောဆိုနိုင်ဖို့အတွက်ကိုယ့်ရဲ့အသက်အန္တရာယ်အတွက် lifeline ပဲအသက်ကယ်ဆေးပဲ
ဲ့ဒီ lab line ရှိပြီးအားလုံးရှိတာပြီးဆိုရင်အေးကနေမှဘုံသဘောတူညီချက်ရင်များနိုင်ငံတော်အာဏာနဲ့နိုင်ငံတော်ကိုသွားကျင်တဲ့လမ်းကြောင်းကိုစနစ်ကိုနိုင်ငံကြီးသားပြည်သားစွာနဲ့ stakeholder များအားလုံးနိုင်ငံမှာအရေးပါအရာရောက်တော့သူများအားလုံးဆွေးနွေးညှိနှိုင်းအပြေရှားခြင်းဒီသားလေနိုင်ငံတနိုင်ငံရဲ့ရလက်ကိုရမှာအဲ့ဒါဆွေးနွေးညှိနှိုင်းအပြေရှားဖို့အတွက်အဲ့ဒီဆွေးနွေးပွဲကရလာတဲ့ရလက်နဲ့ပြည်သူအများကပြောတော့ရလက်ကိုလက်ခံဖို့လိုအပ်တယ်ဒါပေမဲ့ကျွန်မချင်းကြီးများသည်အဲ့ဒီရည်ကြီးမှုကိုလက်မခံဘူးအဲ့ဒါမြန်မာနိုင်ငံမှာဖြစ်နေတဲ့ပြဿနာပဲတိုင်းသားများနဲ့ဆွေးနွေးပွဲကိုလက်မခံဘူးတိုင်းသားများကတောင်းဆိုတဲ့ပင်လုံးကြီးလာခံကိုလက်မခံဘူးတိုင်းသားမှပြည်သူများကပေးတဲ့ရွေးကောက်ပွဲရလက်ကိုလက်မခံဘူးပြည်သူများကသွားကျင်တဲ့စနစ်ကိုလက်မခံဘူးနောက်တစ်ချက်သူတို့မှမပြတ်မသားဖြစ်နေတဲ့ကိစ္စတစ်ခုကစစ်ရေးနဲ့နိုင်ငံရေးမကွဲဘူးနိုင်ငံရေးလှုပ်ရှင်တဲ့လူတွေကစစ်တပ်နဲ့အပီးပိုင်တိုက်ခိုက်မပြတ်ဘူးပြောချင်တာကနိုင်ငံသရေလောက်ကျင်တဲ့လူကလူတိုင်းတက်မတော်တဲ့ဝင်လို့ရတယ်လူတိုင်းဝင်လို့ရတယ်တက်မတော်မှာအစ်မှုထမ်းပြီးရင်ငါးနှစ်လူတိုင်းသစ်မှုထမ်းပြီးရင်တက်မတော်ကနေပြန်ထွက်သွားပြီးတက်မတော်နဲ့ဘာမှမပတ်သက်တော့ဘူးနိုင်ငံအတွက်တာဝန်ထမ်းဆောင်လိုက်တာပြည်သူတွေတာမန်အယက်သားဖြစ်သွားပြီတာမန်အယက်သားပုံစံနဲ့တာမန်အယက်သားပုံစံစဉ်စားတွေးခေါ်တာမျိုးမရှိကြဘူးတက်မတော်သွားတာနဲ့ရာသပ်ပံစစ်သားမိသားစုစစ်သားအတိုင်းဝိုင်းဆိုတာကြီးကိုဖန်တီးလိုက်တာအဲ့ဒါမှားနေတယ်လို့ရပဲအဲ့လိုစနစ်နဲ့သွားလို့မရဘူးပြောချင်တာကတက်မတော်သည်ဝန်တန်းဖွဲ့စည်းတစ်ခုပဲအဲ့ဒီဝန်တန်းဖွဲ့စည်းကိုကျွန်တော်တို့ဝင်ပြီးွားရင်ကိုမလုပ်ကျင်တဲ့ချိန်ထွက်ပြီးရင်အဲ့ဒီဝန်တန်းဖွဲ့စည်းနဲ့ကိုနဲ့ဘာမှမသက်ဘူးအဲ့ဒီဝန်တန်းဖွဲ့စည်းကိုအမခံစရာလည်းမလိုဘူးဝန်တန်းဖွဲ့စည်းကိုတာဝန်ခံစရာလည်းမလိုဘူးကိုသည်နိုင်ငံသားဖြစ်သွားတဲ့နိုင်ငံကိုတာဝန်ခံမှာအဲ့ဒီနေမှာအဲ့ဒီနိုင်ငံသားပြူဝါအရက်သားတယောက်အနေနဲ့စစ်မှုထမ်းဟောင်းဆိုတာမေးလိုက်တော့အခုကဖြစ်နေတာကအစ်စစ်မှုတန်းဟောင်းများကိုတိုင်ကသူတို့ကိုသူတို့နိုင်ငံသားလို့မခံယူပဲတက်မတော်ရဲ့အစိတ်ပိုင်းတစ်ခုလို့ခံယူနေတာကကျွန်တော်တို့မှားနေတာအဲ့ဒါကြောင့်ကျွန်တော်တို့ဒီစနစ်ကြီးကိုပြုပြင်ပြောင်းလဲဖို့လောက်ရခက်နေတာတက်မတော်သားများဟာနိုင်ငံတော်ဝန်ထမ်းဆောင်တာဝန်ထမ်းနဲ့အတူတူပဲဝန်ထမ်းဒီနေ့ရာထူးကပြုတ်ဒီနေ့အလုတ်ကထွက်သူတာမန်ရက်သားပဲသူဒီသူအသက်မဝင်ဝမ်းကြောင်းအတွက်အလုတ်တလုံးနေတာပြောချင်တာ professional ပဲအဲ့ဒီအဖွဲ့အစည်းကိုတာဝန်ခံစရာမလိုဘူး။ तू အလုတ်လုံးနေတဲ့နေတဲ့အချိန်မှာတော့ तू အလုတ်တာဝန်အရာ तू ပေးဆက်ရမှာ။ဒါပေမဲ့တာဝန်ခံစရာမလိုဘူး။ तू ရာထူးနဲ့ तू ပေးဆက်မန်နေဂျာအလုပ်ပဲ။မန်နေဂျာဒါမှဘာမှတာဝန်ခံစရာမလိုဘူး။ကျွန်တော်ပြောသလို professional ဆန်ရမှာ။ဒါပေမဲ့သူတို့ကဒီအဖွဲ့အစည်းတည်းရောက်သွားပြီးရာသပ်ပံဝန်ထမ်းရာသပ်ပံအစိုးရဝန်ထမ်းရာသပ်ပံညွှန်မှုရာသပ်ပံညွှန်ချုပ်နိုင်ငံတော်ကိုပေးဆက်တာနိုင်ငံတော်ကိုတောင်းဆောင်တာနိုင်ငံတော်အတွက်ဆရာမလုပ်တာဘာမှမဆိုင်ဘူးဆရာမဒီသူအသက်မဝမ်းကြောက်တဲ့သူအလုပ်လုပ်တာသူဒီဂုံတိတ်ကရှိတဲ့အတွက်လေးစားတာတက္ကနာသူဒီတာမန်လူပဲဆရာဘုံသူလို့သူလုပ်တာသူအသက်မဝမ်းကြောက်အလုပ်လုပ်တာပြောချင်တာကအဲ့ဒီအတွေးခေါ်များကနေတဲ့စင်ကနာတုံးကစီရင်ရင်ကျင်းမှုနဲ့စီရင်အဆောက်အဦတစ်ခုကိုဖန်တီးတော့တာထုံးနည်းလောက်ကောင်းမယ်ဝန်တန်းလောကဆိုတဲ့အဟောလည်းဖန်တီးတော့တာအဲ့ဒီကျွန်တော်တို့ဆော့ပါဝါများကိုကျွန်တော်တို့ရှင်းရှင်းလင်းလင်းကောကွဲပဲပြသဘောပေါက်တာဘူးလို့ရတာကလေးငယ်များကိုလည်းပညာရေးနဲ့မှထည့်သိမ်းဖို့လိုအပ်နေပြီပြောချင်တာကကျွန်တော်တို့ဒီရာသပ်ပံတတ်မတော်မဟုတ်ဘူးရာသပ်ပံဆိုတာလက်မခံဘူးပြောချင်တာကရာသပ်ပံတတ်မတော်သားဆိုတာလည်းလက်မခံတော့ဘူးအလဲကျသွားတော့မှာဘာဖြစ်လို့လဲဒီအထွေးခေါ်အယူဝါဒကိုကျွန်တော်တို့မပြုတ်ပြင်မပြောင်းလဲပဲနေကျွန်တော်သွားချင်တဲ့သာယာတော်လူပေါင်းကိုသွားဖို့လည်းအခက်ခဲတယ်အများကြီးရှိတယ်ပြောချင်တာကဒင်ကင်ကြီးလူတိုင်းလောက်ခွင့်ရှိတယ်ဒါပေမဲ့ခိုးဘက်ကိုဖြတ်ခဲ့ရမှာနိုင်ငံသားတူအနေနဲ့ပဲတွားရမှာနိုင်ငံသားစဉ်းစားပုံစဉ်းစားနေပဲတွားရမှာဦးဖြစ်နေတာကယနေ့တက်မတော်ကအနာယူလိုက်တော့စစ်မှုတန်းဟောင်းများလဲယနေ့ဒီအိတက်မတော်ကဗိုလ်ချုပ်ကြီးတွေကိုတာဝန်ခံနေတာအခုဒီသူတို့ရဲ့အရာရှိဖြစ်လက်ခံနေကြတော့ဒါပေမဲ့သူတို့ဒီတာမန်အရက်ထဲမှာစားတောက်နေထိုင်နေပြီအဲ့ဒီအတွေးခေါ်အမှားများကိုကျွန်တော်တို့ကပြုပြင်ယူရမှာဒါကိုကျွန်တော်ကပြောချင်တာဆိုလိုချင်တာကကျွန်တော်မကြခင် resume ပြန်လုပ်မှာပါခဏလေးပါနော်မင်္ဂလာပါအပြင်မှာအရန်ပူ
ဘယ်လိုမှနေလို့မရအောင်ကြိုင်ဖုံးဖုံးကဘက်ထရီဒီမှာအပိုင်းဖြစ်တော့မှာနေကအရန်ပူတယ်အဲ့တော့ကျွန်တော်အစိုးဆုံးကပြောသလိုပဲဒီစီးရင်းတဲ့နိုင်ငံကြီးမှာကျွန်တော်ဒီလိုခွဲခြားခြင်းမလုပ်ဘူးဆိုရင်ဒီဥစ္စာတွေကိုကျွန်တော်တို့ဒီ soft power ကိုကျွန်တော်တို့တေချာလက်ခံဖို့လိုအပ်တာပြောချင်တာကနိုင်ငံသူနိုင်ငံသားများကိုနိုင်ငံရေးသမားများကိုရှစ်ရှစ်လင်းလင်းလက်ခံတာဖို့လိုအပ်တာအဓိကအချက်ဒီဒီမိုကရေစီရဲ့တောက်တိုင်ဟာဒါကြောင့်2008ဖွဲ့စည်းပုံအခြေခံဥပဒေဒီဘယ်တော့မှဒီမိုကရေစီကိုဥမတီဘူးလို့ပြောတာလွတ်လပ်တဲ့တရားစီရင်စနစ်မရှိလို့ဘယ်တော့မှဒီမိုကရေစီကိုဥမတီဘူးဒါကြောင့်2010မှာဥသိမ်းစိန်တို့အပြောင်းလဲလုပ်သွားတာမီဒီယာကိုပဲအပြောင်းလဲလုပ်သွားတာတရားရေးစီရင်စနစ်ကိုအပြောင်းလဲမလုပ်သွားဘူး2010မှာဥသိမ်းစိန်အစိုးရတက်တက်ချင်းမှာသူတို့လုပ်သွားတာစင်စာဦးတွေကနေမီဒီယာလွတ်လပ်ခွင့်နဲ့စီးပွားရေးလွတ်လပ်ခွင့်ပေးသွားတာတရားစီရင်စနစ်ကိုလုံးဝအပြောင်းလဲမလုပ်သွားဘူးလွတ်လပ်တဲ့တရားစီရင်မှန်တိုင်းကအဓိကပဲလွတ်တော်တဲ့တောင်အရေးကြီးတယ်လွတ်တော်တဲ့အရေးကြီးတယ်လွတ်တော်မှာအငင်းပွားနေတဲ့ဥပဒေများကိုအေးတရားရုံးကဆုံးဖြတ်နေတာခိုက်ကုတ်လို့ခေါ်တော့ Spring Court ကဆုံးဖြတ်နေတာဒါကြောင့်အမေရိကန်နိုင်ငံမှာဒီ Spring Courtဘူတရားရုံးတရားသူကြီးများကိုသမ္မတကခန့်ခွင့်ပေးတဲ့အချိန်မှာအငင်းပွားနေပြီအခုဆိုရင်သမ္မတတော်လှန်ထွက်လက်ထက်မှာ3ချိန်တိတိခံသွားတာဘာဖြစ်လို့ပြည်သူတရားလုံးအငင်းပွားလာတဲ့ဥပဒေအငင်းပွားမှုများလွတ်တော်အငင်းပွားမှုများပြည်နယ်လွတ်တော်အငင်းပွားမှုများအားလုံးဘူတရားရုံးကဆုံးဖြတ်မှာဒါမဲ့ဒီမိုကရေစီစနစ်ကိုယုံကြည်ရင်ပြောတာစနစ်ကိုမယုံကြည်တဲ့လူကတော့စိတ်ရင်းနဲ့ဆုံးဖြတ်တာပေါ့အဲ့ဒါအပြည့်ပဲဒီမိုကရေစီစနစ်ကိုယုံကြည်တဲ့လူကဘရောမစစ်အာဏာမသိဘူးဘရောမရုပ်ောက်ပွဲရလက်ကြောင်အာဏာမသိဘူးဒီဘက်ရဲ့အငင်းပွားမှုကြောင့်အာဏာမသိဘူးဒီမိုကရေစီစနစ်ကိုယုံကြည်တဲ့လူဟာအစိအဦးတွေကိုပြန်မလုပ်ဘူးဒီမိုကရေစီစနစ်ကိုယုံကြည်တဲ့လူတွေကလမ်းပေါ်မှာပြည်သူတွေကိုဥပဒေမဲ့မဖန်စီမရိုက်နိုင်ဘူးတရားရုံးဖို့မှာအဲ့တရားရုံးကလည်းလွတ်လပ်မြတ်တာတဲ့တရားသူကြီးများကရှင်းနေရှင်းရများနဲ့အညီဖြည့်ရှင်းမှာပြောချင်တာကဖန်စီလာတဲ့လူတွေကိုစစ်ကြောရေးမပို့ဘူးစစ်ကြောရေးရှိနေတယ်များအဒီမိုကရေစီစနစ်မဟုတ်ဘူးအဲ့တော့စစ်ကြောရေးရှိနေတယ်များစစ်ကြောရေးမှာရန်နဲ့ဖန်စီနေတယ်များပြည်သူတွေပြည်သားများကိုဖမ်းမိတဲ့ကလင်းငယ်များကိုလူမဆန်စွာရိုက်နေတယ်များအဲ့ဒါဒီမိုကရေစီစနစ်မဟုတ်ဘူးတို့တို့ကတရားစီရင်စနစ်ကိုမယုံကြည်ဘူးအင်အားကိုယုံကြည်နေတာအင်အားလုံးပြီးတော့အကြောက်တရားကိုယုံကြည်နေတာအကြောက်တရားသွင်းရမယ်ဆိုတဲ့အကြောက်တရားနဲ့လုံနေတာအဲ့တော့နိုင်ငံရေးညီကျေးမှုအရာဒီမိုဒီစနစ်မှာအဓိကအရေးကြီးဆုံးအချက်ကြီးတရားစီရင်စနစ်ပဲကြားထားတဲ့တရားယုံမယ်ယနေ့ပဲကြည်လေနိုင်ငံတော်တိုင်းပင်ခံနဲ့သမ္မတဝင်မျိုးတွေတရားစီရင်စနစ်ဒီဘာမှမျှတမှုမှမရှိတဲ့ဘာမှပွင့်လင်းမြင်သာမှုလည်းမရှိဘူးတရားရုံးမှာဘာတွေပြောနေဆိုတော့ဘယ်သူမှလည်းမသိဘူးသူတို့ဆွဲခံထားတဲ့လူတွေရဲ့ပြောဆိုချက်ကိုလည်းဘယ်သူမှပြပြောခွင့်မရှိဘူးအဲ့ဒါအာဏာရှင်များရဲ့တရားစီရင်စနစ်ပဲအဲ့တော့နိုင်ငံရေးနဲ့စစ်ရေးဒီကကသစီဖြစ်ရမှာသို့တော်လေစည်ရည်အမြင်ရှိဖို့လိုအပ်တယ်ဒါအမှန်ကန်ပဲစည်ရည်ပါဝါရှိဖို့လိုအပ်တယ်အမှန်ကန်ပဲဥပဒေတစ်ခုဟာပါဝါရှိမှအဲ့ဒီဥပဒေကအသက်ဝင်တာဥပဒေကအတိတ်ပဲရှိတာသူကျွန်တော်တို့ပြောနေတဲ့တရားဥပဒေတွေဆိုတာပါဝါမှမရှိတာအဲ့ဒီပါဝါတွေအားလုံးကိုစည်ရည်ဘက်ကအကုန်ကိုထိုးလုပ်တာလားဆိုလိုချင်တာကဒါကြောင့်ကုလသမဂ္ဂလူခွေရေးကောင်စီဆိုတော့အလကားထောင်တာတာမဟုတ်အဲ့ဒါတွေကိုထောက်ပြဖို့ထောင်တာတာကုလသမဂ္ဂကခန့်ထားသောအထူးကိုယ်စားလှယ်ဆိုတော့အဲ့ဒါတွေကိုထောက်ပြဖို့ပြောတာတာနိုင်ငံတကာကချက်မှတ်ထားသောတရားဥပဒေများနဲ့ဘာဝင်မဝင်ထောက်ပြနေတာအဲ့ဒါတွေကိုကြည့်ပြီးနိုင်ငံများကဆုံးဖြတ်နေတာဆိုလိုချင်တာကဆိုလိုချင်တာကကျွန်တော်တို့ဒီမိမိရဲ့စနစ်မိမိအပြောဆိုခံရတဲ့စနစ်ပြောချင်တာက
အနာရှင်များပုံစံနဲ့စိတ်ရည်ကိုဦးစားပေးထားတဲ့အတွက်တရားစီရင်စနစ်မရှိတဲ့အခါဘာဖြစ်လာလဲဆိုတော့သူတို့နဲ့ပြေလည်တဲ့လူသူတို့ရဲ့အကာအကွယ်ရတာတဲ့လူသူတို့ရဲ့ပါဝါရတာတဲ့လူသူတို့ရဲ့ကွန်တက်ရတဲ့လူတွေကတရားဥပဒေဘောင်ထဲမှာရှိနေကြတို့ဒီမို့သူတို့နဲ့အဆက်အသွယ်မရှိတဲ့လူလက်လက်မမီတဲ့စင်ရင်သားတွေကတော့အောက်ခြေမှာနင်းများတွေကတော့အကုန်လုံးအဲ့ဒီစနစ်ရဲ့သားကောင်တွေအနေနဲ့ခံစားရတော့လားအဲ့ဒါမျိုးနေရာရဖို့အတွက်လေအာနာနေရာပတ်စံဖြစ်နေတာအရာရာဒီပါဝါကိုပတ်စံနေဆုံးဖြစ်နေတာမန်နီနဲ့ဆုံးဖြစ်နေတာအဲ့ဒါကြောင့်နိုင်ငံတကာမှာသွားမဲ့နိုင်ငံသားကြီးဝန်ကြီးယုံကတတမန်ကြီးပထမအတွင်းကိုဒုတိယအတွင်းကိုအမေရိကန်သွားခြင်းဘယ်နဲ့သိမ့်ပေါက်တယ်အင်္ဂလန်ကိုလာခြင်းဘယ်နဲ့သိမ့်ပေါက်တယ်သတိလင်္ကာသွားရင်တော့ဘယ်နဲ့သိမ့်ပေါက်စည်းတွေရှိနေတာဘာဖြစ်လို့လဲပတ်စံပေါက်စည်းတွေနဲ့ဟုတ်ရှိနေတာဘယ်တရားဘယ်မျိုးနယ်ကတရားသူကြီးကဘယ်နဲ့သိမ့်ဘယ်မျိုးနယ်ကအခွန်အစည်းမှုကတော့ဘယ်နဲ့သိအာနာပါဝါဟာငွေတွေနဲ့ဆုံးဖြတ်နေတာထန်းတပင်မျိုးနယ်မှာရှိတဲ့မျိုးနယ်အခွန်အစည်းမှုကအမျက်ခွန်အစည်းမှုကဘာဝင်ဝင်ရှိမှာထန်းပင်ဘာစီးဝါရင်မှမရှိတာကြောက်တရာဘယ်ဘယ်တန်လာမှသာလာတာကတော့အေးစင်းလို့ခေါ်တယ်သူတို့စီမှာမျိုးနယ်အခွန်အစည်းဌာနအဲ့ဒီမျိုးနယ်အမျက်ခွန်အစည်းမှုကတိတ်ရာနဲ့ကြည့်ပြီးပေါက်သေးသေးတယ်သူနီလေကောင်ပဲမြို့နယ်ရဲစခန်းမှုတွေပေါက်စီရှိတယ်အတီးတီးသူနီလေကောင်ပဲတိုင်းမှုတွေပေါက်စီရှိတယ်သူနီလေကောင်ပဲဝန်ကြီးတွေပေါက်စီရှိတယ်ပြောချင်တာကအာနာဟာငွေပဲအရာရာကိုငွေနဲ့ဆုံးဖြတ်နေကြတာအဲ့ဒီငွေနဲ့ဆုံးဖြတ်နေမှုများအမှန်မားများကိုပြောဆိုနိုင်သော freedom of expression ကိုခွင့်မပေးနိုင်အခုလိုထောက်ပြတာမျိုးကိုလက်မခံဘူးအခုလိုပြောပြတာကိုလက်မခံဘူးတကယ်လို့မဖြစ်နေဘူးလားဖြစ်နေတယ်ပြောချင်တာကအာနာရှင်များစနစ်နဲ့မှာအမှန်တရားပြောတာကိုလုံးဝလက်မခံဘူးအဲ့ဒါအဖြစ်ပါပဲဆိုလိုချင်တာကနိုင်ငံကြီးနဲ့စစ်ရေးတရားစင်စားကြည့်လိုက်ရင်နိုင်ငံကြီးရင်ကျေးမှုဆိုတာယူယူလေးပဲမိမိတွားကျင်တဲ့စနစ်မှာမိမိကိုယ်တိုင်ကကိုယ့်ကိုယ်ကိုမေးကြည့်အကြောက်တရားရှိနေပြီလားမိမိစကားတစ်ခုပြောဖို့မိမိဆုံးဖြတ်ချက်တစ်ခုချဖို့မိမိတစ်ခုခုကို conclusion လို့မိမိကိုယ်တိုင်ကတစ်ခုခုကိုမိမိထင်တဲ့အတိုင်းမှန်ကန်စွာသုံးသပ်ဖို့ကျွန်တော်ပြောတာပုတ်ကတ်ခြင်းမပါဘူးဆဲဆိုတာမပါဘူးနော်အဲ့ဒီချိန်မှာကိုယ့်ကိုယ်ကိုမေးကြည့်လို့အကြောက်တရားရှိနေတယ်ဆိုရင်အဲ့ဒီနိုင်ငံရင်ကျေးမှုသည်ဒီမှုသည်ရင်ကျေးမှုတော့အာနာရှင်စနစ်ကိုသွားတယ်စိတ်ရင်ရင်ကျေးမှုဖြစ်သွားပြီစိတ်ရင်ရင်ကျေးမှုဖြစ်သွားပြီမိမိပြောချင်တာကိုပြောလိုက်ရင်မိမိအထက်ရရှိဖို့သလကောင်မိမိရဲ့နိုင်ငံရေးကိုချက်သလကောင်မတရားတာကိုတွေ့နေတဲ့ချိန်မှာမတရားပါဘူးလို့ပြောဖို့ကိုကိုယ်တိုင်ကကြောက်ရွံ့နေပြီဆိုရင်ကိုယ်တိုင်ကတုတ်ဆိုင်နေပြီဆိုရင်အဲ့ဒီယဉ်ကျေးမှုသည်အဲ့ဒီနိုင်ငံကြီးယဉ်ကျေးမှုသည်စည်ရင်ယဉ်ကျေးမှုလွှမ်းမိုးနေသောအာဏာရှင်ယဉ်ကျေးမှုပဲအဲ့တော့အနောက်နိုင်ငံများအာဆီယံရဲ့စဉ်းစားပုံတွေကျွန်တော်အများကြီးတင်ပြထားပြီအနောက်နိုင်ငံများကစဉ်းစားပုံအနောက်နိုင်ငံများကစဉ်းစားတာကကျွန်တော်ကတော့ပြောနေသလိုပဲလေသူတို့အာဆီယံကဒေသအဖွဲ့အစည်းဖြစ်တဲ့အတွက်အာဆီယံနဲ့လည်းသူတို့နဲ့အများကြီးစီးပွားရေးတွေလုပ်ထားတာအမေရိကန်နိုင်ငံဆိုအာဆီယံနဲ့မိတ်ဖက်နိုင်ငံအာဆီယံအဖွဲ့အစည်းနဲ့ဩစတြေးလျနိုင်ငံအာဆီယံနဲ့မိတ်ဖက်နိုင်ငံတောင်ကိုရီးယားဂျပန်စီးပွားရေးမိတ်ဖက်နိုင်ငံဖြစ်တဲ့အတွက်သူတို့တွေကအာဆီယံကိုထိတ်တန့်တင်လိုက်တာပေါ့ဒါပေမဲ့သူတို့ရဲ့နိုင်ငံကြီး policy ကတည်တံ့ပါဒါပေမဲ့ကျွန်တော်ယုံကြည်တယ်မြန်မာနိုင်ငံကိုစီလုံးညညအောင်မှုလုပ်ပေးနိုင်တဲ့အစိုးရဖွဲ့မြန်မာနိုင်ငံကိုငြိမ်းချမ်းရေးရအောင်တနက်တန်တိတ်အောင်လုပ်ပေးနိုင်တဲ့အစိုးရဖွဲ့နဲ့ခေါင်းဆောင်မြန်မာနိုင်ငံကိုနိုင်ငံသူနိုင်ငံသားများကိုတည်တည်ငြိမ်ငြိမ်နဲ့
အုပ်ချုပ်နိုင်တဲ့အစိုးရခေါင်းဆောင်မြေစုကိုမဆိုမြေတီအစိုးရအဖွဲ့ကိုမဆိုသူတို့ကတော့အပြေအဝါထောက်ခံမှာအမှန်ပဲကြောချင်တာကပြည်တွင်းနိုင်ငံရေးအောင်မြင်ရုံနဲ့မြန်မာနိုင်ငံမှာငြိမ်းချမ်းဖို့ခင်ဗျာပြောချင်တာကမြန်မာနိုင်ငံမှာရှိသော all inclusive လုံနိုင်ကန်နိုင်တဲ့အဖွဲ့အစည်းအားလုံးပါမမြန်မာနိုင်ငံငြိမ်းချမ်းရေးရမှာအဲ့ဒီငြိမ်းချမ်းရေးကလည်းမြန်မာနိုင်ငံသွားခြင်းနဲ့တရားတော်လူပုံကိုရမှာအဲ့ဒါမျိုးဖြစ်ဖို့ကလည်းစည်းရုံးနိုင်မှာရမှာကြောချင်တာကပြည်ရင်းစစ်ဖြစ်ရုံနဲ့လည်းမြန်မာနိုင်ငံချက်ချင်းမနေရမှုမြန်မာတွေဒီမိုဒီစနစ်ကိုမယုံကြည်တဲ့အနာရှင်တွေမရှိတော့ဘူးဆိုရင်တော့ကျော်မိုင်ရှင်ကြီးများမရှိဘူးဆိုရင်တော့ဂျန်တဲ့ဟာတွေကတော့ညှိနှိုင်းယူလို့ရမှာဒါတော့လက်ခံပါတယ်ထို့တော်လည်းတခါတည်းပွဲပြတ်ဖို့ဆိုရင်အခုတည်းကတခါတည်းတပြိုင်တည်းသွားဖို့လိုအပ်တယ် All inclusive ဖြစ်နိုင်သွားစီယုံနိုင်ဖို့လိုအပ်တယ်ပါဝင်ဖို့လည်းလိုအပ်တယ်အဲ့ဒီလူတွေအားလုံးပူးပေါင်းပါဝင်ဖို့လိုအပ်တယ်တစ်ဖွဲ့ဖွဲ့ကြံခဲ့သည်ရှိသောတစုတစ်ဖွဲ့ကြံခဲ့သည်ရှိသောတချို့တွေကြံခဲ့သည်ရှိသောကျွန်တော်တို့ဒီမပြည့်မစုံတဲ့မပြည့်စုံနိုင်တဲ့တော်လေးတစ်ခုဖြစ်သွားအောင်ပါပြောချင်တာကသူတို့ကိုလည်းကျွန်တော်ပြောသလိုကျွန်တော်တို့နိုင်ရင်အသက်ရှင်ခွင့်ပေးရမှာသူတို့ကိုလည်းရည်တည်ခွင့်ပေးရမှာကျွန်တော်တို့ဒီအညိုအာဃာတမပါဘူးစနစ်တစ်ခုကိုပြင်ပြောင်းလဲဖို့လုပ်နေတာအဲ့ဒါကိုကျွန်တော်တို့အပြည့်အဝလက်ခံထားဖို့လုပ်တယ်ဘာဖြစ်လို့ကျွန်တော်ဒါကိုခဏခဏပြောနေလဲဆိုရင်ဖြစ်လာမယ့်နောက်ဆက်တွဲတွေကမ္ဘာနိုင်ငံကြီးများတချို့နိုင်ငံမှာဖြစ်ထားတာတွေအများကြီးတွေ့နေရတယ်ကျွန်တော်တို့ဒီအညိုအာဃာတပါလို့မရဘူးသူတို့ဘက်ကတော့ပါတယ်အမှန်ပဲသူတို့ဒီအညိုအာဃာတနဲ့အကုန်လုံးနေတယ်ဒါပေမဲ့ကိုယ့်ဘက်ကပါလို့မရဘူးမပါအောင်ဘာဖြစ်လို့လဲကိုကရေရှည်တိုင်းပြည်နဲ့စနစ်တကူကောင်းအောင်ကြိုးစားတော့မှဖြစ်တဲ့တွေ့အညိုအာဃာတမပါကြီးကိုလိုချင်တဲ့စနစ်တကူကိုရဖို့အတွက်ကိုကိုတိုင်းရက်တည်ဖို့ကိုကိုအသက်ရှင်ဖို့အတွက်ကိုချွတ်တော့ဖို့ကိုရက်တည်နေဆိုတာကိုကိုကိုကာကွယ်နိုင်တာလေကိုကိုကိုကာကွယ်နိုင်ဖို့အတွက်အန်ယူဂျီမှာစစ်တပ်လူတာလေယူယူလေးပဲလေဦးရန်ကုန်မြို့မှာရက်တည်လို့မရဘူးကင်းရင်ပြည်နယ်အခုဒီနေဆက်ကိုရောက်သွားရက်တည်လို့ရတယ်ဘာကြောင့်ရက်တည်လို့ရတာလဲကင်းရင်လက်ထက်မှာတတ်နှက်ရှိလို့ပေါ့ဘောကလာဖမ်းလို့မရဘူးလေရန်ကုန်မြို့မှာကျတော့သူလာဖမ်းလို့ရတာကြောချင်တာကတနက်မဟုတ်ဘူးကိုကူကူကာကွယ်နိုင်တဲ့အနေထားဖန်တီးရမှာတော့အမှန်ပဲအဲ့ဒီလူတိုင်းလူတိုင်းကိုကူကူကာကွယ်နိုင်တဲ့တပ်တွေရှိလာပြီဆိုရင်အင်အားရှိလာပြီ leverage တွေရှိလာပြီဆိုရင်ငင်းငင်းချမ်းဆွေးနွေးပွဲနိုင်ငံရေးစကောပိုင်းတွားကိုတွားအောင်တွားကိုတွားအောင်ရိုးရိုးလေးပဲလေအခုကျွန်တော်တို့ရန်ကုန်မြို့ကနေပြီးတော့လွတ်မြောက်နေပြီရောက်သွားလွတ်မြောက်နေပြီဘာလို့ခေါ်လဲသူတို့လိုက်ဖန်လို့မရဘူးဘာလို့လည်းဖန်လို့မရလဲဘာလို့လည်းဖန်လို့မရလဲမြဘူဒီမျိုးပေါ်မှာဖန်လို့ရတယ်ဘာဖြစ်လို့ဟိုဘက်တက်မှ9နှစ်မိမှာဖန်လို့မရတာလဲနေဆက်ချင်းတူတူလေမြဘူဒီမျိုးပေါ်မှာကသူတို့အုပ်ချုပ်နေတာလေဟိုဘက်မှာကြတော့သူတို့အုပ်ချုပ်လို့မရဘူးလေတိုင်းသားလည်းနဲ့ကန်နေအုပ်ချုပ်နေတာဒါပဲဒါဆိုဘာလို့သူတို့ဖန်လို့မရလဲဘာလို့သူတို့အသက်ရှင်ရည်နေတာလဲဘိုးချုပ်ကမို့လို့ယနေ့ဒီဘာလို့အသက်ရှင်ရည်နေတာလဲဘိုးချုပ်ထွန်းမြင့်နေလို့ဘာလို့ရည်နေဆရာပတူပန်းမန်းလို့ဘာလို့ရည်နေလဲသူတို့ကာကွယ်နိုင်တဲ့သူတို့ကိုလာပြီးဖန်စီလို့မရတဲ့သူတို့ကိုသူတို့ကုကွက်ကာကွယ်နိုင်တဲ့အင်အားရှိလို့ပဲဒါကြောင့်မြန်မာနိုင်ငံရင်းသမားတွေမြန်မာနိုင်ငံရင်းပါတီတွေကိုကုကိုမကာကွယ်နိုင်ရင်ကျွန်တော်တို့တွေကာကွယ်ဖို့လုပ်ရမှာကာကွယ်ပြီးရတဲ့ကာလ leverage ပြလာရင်မြန်မာနိုင်ငံမှာနိုင်ငံရေးနဲ့စိတ်ရည်မြင်ရအဲ့ဒီကာကွယ်နိုင်တဲ့လူတွေကိုနိုင်ငံရေးလောကမှာလောဘမတက်လောက်အောင်လဲပြုလုပ်ရအောင်ပါကျွန်တော်ငယ်ရုံးကသင်ခဲ့ဘူးသောတမိုင်းတစ်ပုဒ်လည်းကျွန်တော်ပြောပြီးနေကုန်ချုပ်ပြရစီကျွန်တော်ဆယ်တန်းတမိုင်းမှာသင်ခဲ့တာပါဥဘိုသခင်ဘာသာပလန်ချမ်းကွဲခြင်းသည်မြမနိုင်ငံကြီးကွဲခြင်းသည်ဥဘိုသခင်ကွဲတာအဲ့ဒါတော့ဥနေဝင်သင်ခဲ့သောဆိုရှယ်လစ်အစိုးရကသင်ခဲ့တဲ့တမိုင်းအမှန်ဟုတ်ချင်မှလည်းဟုတ်မယ်ဒါပေမဲ့ကျွန်တော်တို့ကသင်ခဲ့တဲ့အတွက်အဲ့ဒါအမှန်လို့ထင်နေရပြီအမှန်လည်းကိုရှာမဖတ်တာဟုတ်မြမလို့လက်ရေးမှာနိုင်ငံရေးသမားလုပ်ခဲ့တဲ့ဦးတွေတော်လိုင်းသမားလုပ်ခဲ့တဲ့ဘိုးတွေ
တခင်နေလောက်ခဲ့တဲ့တခင်နေနဲ့အဲ့ဒီသုံးဘွဲ့꿰ကြတာဘသူကဘသူအနစ်နာခံမယ်ဘသူကဘသူအနစ်နာခံမှာငင်းနဲ့နောက်ဆုံးဘိုးတွေကအနိုင်ရသွားပြီးညနေအနှစ်90တိုက်ပြီးသူ့တို့လက်ထက်ရောက်သွားတာအဲ့တော့အဲ့ဒီအတွေ့အကြုံကိုကြည့်လိုက်ရင်အဲ့ဒီချိန်တည်းကလားဦးနဲ့တခင်နာများခင်ကျွန်တော်တို့မြန်မာနိုင်ငံဒီနေ့အနေထားမဟုတ်ပဲတောင်ကိုရီးယားနဲ့တာမယ်ဆိုတော့အသေးကြပဲသူတို့တင်ခဲ့တဲ့တမိုင်းနော်ကျွန်တော်သိတာမဟုတ်ဘူးကျွန်တော်ဆယ်တန်းတမိုင်းမှာတင်ခဲ့ရတာမြန်မာတမိုင်းမှာဥဘိုတခင်အကွဲပြဲဖြစ်တာအဲ့တော့ကျွန်တော်ဂျင်းတဲ့ဘောကကျွန်တော်နားလဲလိုက်တာပေါ့အဲ့ဒီအချိန်ကနားမလဲအခုကိုနားလဲသွားတာကမြန်မာလွတ်လပ်ရေးတမိုင်းမှာအင်္ဂလိပ်ကိုတိုက်လဲတမိုင်းမှာဥတွေကလည်းနိုင်ငံရေးသမားတွေပေါ့ဒါနိုင်ငံရေးနည်းနဲ့လောက်တဲ့လူတွေရှိမယ်ဒုသိမုံလဲတရားဒီနိုင်အရသာပေါ့ဗျာဘိုးကကြတော့တော်လိုင်းရေးသားတွေကိုကျော်ကဥဆောင်သောဘိုးတွေဘိုးအောင်ဆန်းဘိုးသူတွေဘိုးတေစားဘာညာပေါ့ဗျာဘိုးလဲရဘိုးဆက်ကြဒီအဖွဲ့တွေပေါ့ဘူတန်တော့ပါအဘဘူတန်တော့မဟုတ်တော့တခင်သားတော့ဥသူကအတော့တခင်ပဲပြီးတော့တို့မှာအစီယုံလှုပ်ရှားမှုကနေပေါ်လာတယ်တခင်အုပ်စုအဲ့ဒီအုပ်စုသုံးစုအကွဲလို့ပြောတယ်ပြောချင်တာကအဲ့ဒီအုပ်စုသုံးစုရဲ့နိုင်ငံရေးအာဏာလုမှုပဲနောက်ဆုံးကြတော့ဥနဲ့တခင်တွေကကြဆုံသွားတယ်ဘူရင်းနိုင်သွားတာပြောချင်တာကမှန်ကန်တဲ့နိလန့်နဲ့မသွားတဲ့ခါကြတော့တခင်သားတို့လိုတခင်အုပ်စုကကွန်မြူနီကိုသွားပြီးကွန်မြူနီစနစ်ကိုလည်းအမှန်ကန်ယုံကြည်ပြီးမလုပ်နိုင်ဘူးအဲ့ဒီအချိန်မှာကွန်မြူနီစနစ်ကတဆင့်ကွန်မြူနီတရုတ်နိုင်ငံတဆင့်လေအကူအညီအပြည့်အဝရပြီးမြန်မာနိုင်ငံကွန်မြူနီနိုင်ငံဖြစ်အောင်မတည်ထောင်ရနိုင်ဘူးဖြစ်ချင်တာကကျွန်တော်ပြောချင်တာသူတို့သွားနေတဲ့အလွဲတွေဖြစ်အောင်ပြည့်လို့မပြောဘူးဥပွဲကလည်းမြန်မာနိုင်ငံကိုမှမှန်ကန်လမ်းကြောင်းနဲ့ဖြစ်အောင်လမ်းမပြပေးနိုင်တဲ့အချိန်မှာဘူအုပ်စုကနိုင်သွားတာအဲ့ဒီဥပိုလ်တခင်အကွဲပြဲသည်ယနေ့ဒီကျွန်တော်တို့ခံရတော့မယ်အဲ့ဒီကမှဥတွေပြန်ပြီးနေရာရဖို့ဥပျုံမင်းတဲ့ဥပမာပြောတာနော်ဥပျုံမင်းတဲ့ဒေါ်အောင်ဆန်းစုကြည်ဒေါ်စင်မာအောင်ဥဇော်ဝီဆိုဥယင်မောဥတွေနေရာပြန်ရဖို့ကြိုးစားအောင်ပါဥတွေနေရာပြန်ရတဲ့ဒါဘသူ့မှာမဟုတ်ပါဘူးဒါဘသူ့မှာဒါဥပမာနာမည်တွေရွတ်ပြတာအဲ့ဒီဥတွေနေရာပြန်ရပြီအဲ့ဒီကနာတော့ဘိုးတွေကသူ့နေရာသူပြန်သွားတဲ့အနေထားဖြစ်အောင်မြန်မာနိုင်ငံနိုင်ငံရေးနဲ့စစ်ရေးကိုရှိရှိချင်းလုံနိုင်ပြီဆိုရင်ကျွန်တော်တို့သွားကျင်တဲ့သာယာတော်လူပေါင်းကိုနိုင်ဝင်နိုင်မှာတော့ကျွန်တော်ဒီနေ့ကျွန်တော်ရဲ့နိုင်ငံရေးနဲ့စစ်ရေးအပိုင်း6မှာပြည်တွင်းနိုင်ငံရေးအနေထားများကိုနဲ့ပြည်ပနိုင်ငံရေးသမားများကိုချိတ်ဆက်ပြီးနောက်နေ့4ပိုင်းမှာလည်းတခြားအကြောင်းအရာများကိုကျွန်တော်ချိတ်ဆက်ပြီးပြောမှာပါဆိုလိုချင်တာကကျွန်တော်တို့မြန်မာနိုင်ငံမှာဘယ်ခေတ်ဘယ်စနစ်မှာမှမတူညီတော့မရခဲ့တော့ဘယ်ခေတ်ဘယ်စနစ်မှာမှမရခဲ့တော့စည်းလုံးညီညွတ်မှုနဲ့နိုင်ငံရေးအသိအမြင်ကြွယ်ဝမှုတွေအများအများရခဲ့ပြီအဲ့ဒါကလည်းသူတို့ပဲသင်ပေးလိုက်တာပြောချင်တာက2015မှာရလိုက်တဲ့အခွင့်အရေးများပြည်နိုင်ငံတွေကထုတ်တက်လာတော့အင်တာနက်နည်းပညာလူထုမီဒီယာနည်းပညာရနောက်တစ်ခါနိုင်ငံတွေကထုတ်တက်နေမှုများနောက်တစ်ချက်နိုင်ငံငါမှာမြန်မာနိုင်ငံသားတွေအများအများရောက်သွားခြင်းကြောင့်လည်းဆိုင်တယ်။တကူအရှိစချက်ကနိုင်ငံငါမှာမြန်မာနိုင်ငံသားတွေအများအများမြောက်သွားတော့နိုင်ငံသားဆိုတာဘာမှန်းကိုမသိကြဘူး။အခုကနိုင်ငံသားမြန်မာနိုင်ငံသားတွေအများအများရောက်တော့သူတို့မိသားစုတွေပြန်ပြောကြမယ်ပြန်ဆိုကြမယ်သူတို့တွေလာရောက်လဲကြမယ်ဘာလို့လဲဒီမှာရောက်တဲ့လူကမိဘတွေရောလဲခေါ်มาပဲလေ။ပြီးတော့2015 2010အပြီးမှာအနောက်နိုင်ငံများကဗီဇာတွေပြန်ဖွင့်ပေးလိုက်တယ်ဒါကြောင့်အမြောက်များဒီ travel tour တွေနဲ့ဥရောပတွေလာလဲကြတယ်အော်စတြေးလျတွေလာလဲကြတယ်အမေရိကတွေလာလဲကြတယ်သူတို့လည်းမျက်ဝါးတည်းတွေသွားတယ်။အော်အနောက်နိုင်ငံဆိုတာဒါပါလား။ဘာလို့သူတို့တွေ့တယ် comparison လုပ်ဖို့အတွက်သိလာတယ်။အဲ့ဒီထဲမှာမှအယုတ်ဆွာဆုံးအင်းညာချင်းနိုင်ငံ၃နိုင်ငံဒါ2018မှာမရှိတဲ့အခင်ချင်းယူရီးယားမလေးရှားစင်ကာပူဒီ၃နိုင်ငံမှာမြန်မာနိုင်ငံသားတွေအမြောက်အများရောက်နေပြီးစင်ကာပူနိုင်ငံမှာယူရီးယားနိုင်ငံမှာတိုးတက်နေတယ်တည်ငြိမ်နေတယ်အေးချမ်းနေတယ်သူတို့ဘဝတွေမျှော်လင့်ချက်ရှိနေတယ်ဝင်ငွေရှာလို့ရနေရတာနဲ့ငါတို့နိုင်ငံဘာကြောက်တလို့ဖြစ်နေရတယ်ဆိုတဲ့ခံစားချက်တွေအသိပညာတွေအဲ့ဒီကနေအားလုံးကျွန်တော်တို့ဒီအားလုံးစီလုံးညီညွတ်စွာနဲ့အင်အားတစ်ခုခုရနေတဲ့အခါကျွန်တော်ဒီဒီအင်အားကိုကျွန်တော်ဒီတိုင်းဆက်သွားရင်နိုင်ငံနိုင်မှာအခြေတစ်ခုပဲပေးရမှာကြောက်ကျင်တာကသူတို့ရဲ့
မှိုင်းတိုင်းမှုတွေကုလီကူမာလုပ်မှုတွေဝါဒဖြန့်မှုတွေအားလုံးကိုကျွန်တော်တို့တံပြန်ပြောဆိုနေရမှာကျွန်တော်တို့လည်းဝါဒတချို့ဟာတွေဖြန့်ရမှာသူတို့၆ဆိုလို့ကိုလည်း၆အောင်ပါစိတ်ရေးဆိုတာသူ၆ကို၆ပဲတော့၆နိုင်တယ်လူနိုင်တာပဲဆိုလိုချင်တာကစိတ်ရေးဆိုတာသူ၆ကို၆ပဲတော့၆တယ်လူနိုင်ပါပဲအခုအာဆီယံအောင်ကြောက်လန့်ပြီးတော့အာဆီယံအောင်ကြောက်လန့်ပြီးတော့အပြစ်ခဲရစေလေးလာတယ်ပဲတောင်းဆိုရတာအာသူ၆ကို၆ပဲ၆နိုင်တဲ့လူနိုင်ပါပဲပြောချင်တာကဒါတော့ဒီရက်သားစကားနဲ့ပြောလိုက်တာပြောချင်တာကစိတ်တက်ခိုင်မာအောင်စိတ်တက်ခိုင်မာတဲ့လူနိုင်နေစိတ်တက်ပြက်ပြားအောင်ကိုကလုံနိုင်ရင်ကိုသားပဲဘသူကဘသူကိုစိတ်တက်ပြက်ပြားအောင်လုံနိုင်မလဲဆိုတဲ့စိတ်တက်စစ်စင်ကြီးသူတို့တသက်လုံးလုပ်ခဲ့တာသူတို့ကစိတ်တက်စစ်စင်ကြီးဌာနကိုရှိတာအဖွဲ့စည်းတစ်ခုလုံးကိုထိုင်လုံးနေတာအဲ့တော့ပြောချင်တာကကျွန်တော်တို့ NGO အစိုးရရဲ့သတင်းစာရှင်းလင်းပွဲတွေ NGO အစိုးရရဲ့တာဝန်ရှိတွေပြောတဲ့စကားများကိုအဝေဖန်မစောကြပါနဲ့အပြစ်တင်မစောကြပါနဲ့သူ၆ကိုကြောက်၆ဟာတာတွေရှိတယ်သူပြောကိုပြောစိတ်တဲ့စစ်စီတွေလို့ရတာရှိတယ်ကျွန်တော်တို့စီမှာတော့စိတ်တဲ့စစ်စီမလိုပဲနဲ့ဒါလိုပဲပြောရတာတွေရှိတယ်ပြောချင်တာကဒီစုံလုံးသွားနေတဲ့ရည်ရွယ်ချက်ကိုကြည့်ပါဒီစုံလုံးသွားနေတဲ့ NGO အစိုးရနဲ့အဲ့ဒီအစိုးရကိုထောက်ခံနေကြတော့ပြည်ထောင်ပြပါမှာပြည်သူများအားလုံးရဲ့ရည်ရွယ်ချက်ကိုကြည်ပါ။ဒိုင်းသားများအားလုံးလည်းအတူတူပဲပေါ့။စုပေါင်းပါလေဒိုင်းသားများအပါအဝင်။ဘူတိုင်းသားခေါင်းဆောင်တွေကဘာပြောလိုက်ပြီ။အေးကဘူချုပ်ထိုးမြင့်နိုင်ဘာပြောလိုက်ပြီ။ဘူချုပ်ကွယ်မှန်ဘာပြောလိုက်ပြီ။ဖတိုဘမ်းမန်ဘာပြောလိုက်ပြီ။တူးချင်းမဟုတ်ဘူး။ဒါတွေအားလုံးဒီဘိမောင်းဝိုင်းပြီးနေတာ။မြင်အောင်ကြည့်ပါ။ကျွန်တော်တို့ဒီဘိမောင်းဝိုင်းပြီးနေတာ။တန်မြန်ဟိုဒီပလေပတလာတီးတယ်လို့ပေါ့နော်ကျွန်တော်ဒီမြမဆိုင်ဝိုင်းလို့ပေါ့အတန်စုံဝိုင်းတီးနေကြတာဒါတွေအားလုံးဒီနိုင်ငံရေးပြည်ရဲ့နိုင်ငံရေးကြီးမှုပြည်ရဲ့စည်ရေးပြည်ရဲ့တွေအများကြီးပါပါတယ်ကျွန်တော်တို့ဒီအပြစ်တင်မစောကြပါနဲ့ကျွန်တော်တို့ဒီအချင်းချင်းသွေးကွဲအောင်မလုပ်ကြပါနဲ့ဒါပေမဲ့မိမိ operation မိမိ opinion ကိုတော့လွတ်လပ်စွာပြောဆိုခွင့်အပြည့်အဝရှိတယ်ကျွန်တော်အပြည့်အဝလက်ခံတယ်သို့တော်လဲဒါတွေအားလုံးဒီ၆နေကြတာလည်းရှိမယ်အမှန်ပြောတာလည်းရှိမယ်ဘယ်သူကဘယ်သူအမှန်ပြောမှန်းကိုမသိဘူး open ကြီးပြောနေတဲ့အတွက်သူတို့ဘက်ကလည်းနားထောင်နေမှာဖြစ်တဲ့အတွက်ပြောတဲ့လူများကလည်းဥပမာကျွန်တော်ကတော့မဟုတ်ပါဘူးကျွန်တော်ကတာဝန်ရှိတဲ့လူလို့မဟုတ်ဘူးလက်တွေ့ဘာဖြစ်နေလဲလည်းမသိပါဘူးကျွန်တော်အမှန်ပဲပြောနေတာတကယ်တာဝန်ရှိတဲ့လူတွေအန်ယူဂျီအစိုးရဆိုတာနိုင်ငံတကာအစိုးရနဲ့သူတို့စကားတွေပြောနေတာစာချုပ်တွေချုပ်နေတာသူတို့ညွှန်ကြားနေတာကုတ်ကဲနေတာသူတို့ကဘာဖြစ်နေလဲအတိအကျသိတာဒါပေမဲ့သူတို့ဒီဖြစ်တဲ့အတိုင်းဘယ်တော့မှပြောမယ်လို့မထင်ဘူးအမေရိကန်သမ္မတဘယ်တော့မှအမေရိကန်သမ္မတအင်္ဂလန်ဝန်ကြီးချုပ်အိန္ဒိယသမ္မတဘာလို့မှလက်တွေ့မှာဖြစ်တာပြောမှမတင်နဲ့မီဒီယာကတည်းကမျိုးပြောတာလက်တွေ့အနောက်မှာဖြစ်နေတာတည်းမျိုးသူဆုံးဖြတ်ချလိုက်တာတည်းမျိုးတကယ်လက်တွေ့လို့ဝါတာတည်းမျိုးဒါတွေကဝါတာပြန်နေတာတချို့ဟာတွေကနိုင်ငံရေးရဝါတာပြန်တာရှိတယ်တချို့ဟာတွေကစီးရေးရဝါတာပြန်တာရှိတယ်တချို့ဟာတွေက၆တာရှိတယ်တချို့ဟာတွေကအမှန်တိုင်းပြောတာရှိတယ်ဆိုလိုချင်တာကဒါပေမဲ့ပွင့်လင်းမြင်သာစွာတော့ပြောဖို့လိုတယ်ဒါပေမဲ့ကျွန်တော်တို့ကနားလည်ပေးရမှာကဒါသည်တော်လန်ရေးကာလလူတိုင်းလူတိုင်းဟာအသက်နဲ့ရင်ပြီးလို့လုပ်နေကြတာအထူးသဖြင့်ကျွန်တော်တို့ PDF ကလေးငယ်များရဲ့စွန့်လွန်စွန့်စားအသက်နဲ့ရင်ပြီးလို့လုပ်နေကြတာအဒီတဲမှာမှာကိုဗစ်ကာကွယ်ဆေးနဲ့ပတ်သက်ပြီးဒါလေးကိုပြောပြီးကြောင်းနေကုန်ချိုးပြစီကာကွယ်ဆေးတစ်ခုထွက်ဖို့ဆိုရင်အဲ့ကာကွယ်ဆေးဒီအောင်မြင်မှုမအောင်မြင်မှုမသေးကြသေးဘူးစမ်းသပ်ခံဖို့လူလူအပ်တယ်အဲ့တော့ကျွန်တော် UK နိုင်ငံမှာ volunteer လို့ခေါ်တော့ဒီကာကွယ်ဆေးကိုဗစ်ကာကွယ်ဆေးစမ်းသပ်ဖို့အတွက် volunteer တွေခေါ်တဲ့ချိန်မှာဒီကာကွယ်ဆေးအောင်မြင်မှန်းလည်းမသိသေးဘူးနော်မိုးရေလည်းဖြစ်ချင်းဖြစ်ပါတော့ဒီကာကွယ်ဆေး site ပဲကြောင့်သေရင်လည်းသေနိုင်တယ်နော်တို့ဒီမို့လေနာရာကြီးရောဂါဖြစ်သွားတယ်ဒါပေမဲ့တို့ကတော့မဖြစ်အောင်သေကြအောင်လုပ်တာပဲဒါပေမဲ့မသေရသေးဘူးလीစမ်းတော့မှာအဲ့တော့အဲ့ဒီအစမ်းသက်ခံမိမိအသက်နဲ့ယင်မိမိကျန်းမာရေးနဲ့ယင်ပြီးအဲ့ဒီအစမ်းသက်ခံနေတဲ့အနောက်နိုင်ငံသားတွေသူတို့ပြောနေအနောက်နိုင်ငံရေးကြီးမှုလို့ပြောတယ်အနောက်နိုင်ငံသားတွေအစမ်းသက်ခံလာပြီးတဲ့အတွက်အဲဒီကနေရရှိလာတဲ့အကျိုးကျေးဇူးနဲ့ကာကွယ်ဆေးတွေအောင်မြင်ပြီးယနေ့ကမ္ဘာမှာလူသားတွေထုံးနေကြတာတရုတ်ကာကွယ်ဆေးကိုဒါကြောင့်ကမ္ဘာနိုင်ငံများကအမြောက်များဥရောပနိုင်ငံတွေကလက်မခံတာသူတို့အစမ်းသက်ခံနိုင်တဲ့လူဦးရေစိုင်းအတိအကျမပြနိုင်ဘူးဒါပေမဲ့ WHO ကလက်ခံထားတာကျွန်တော်လက်ခံတယ်ကျွန်တော်တို့ဥရောပစတန်ဒတ်တော့မမီ
ပြောချင်တာကမိမိအသက်နဲ့ရင်ပြီးအသက်နဲ့အသက်ဆိုတာအမှန်ငယ်ဖြစ်နေတာဒီဆေးကိုထိုးရတော့မှဒီဆေးဒီမအောင်မြင်ရသေးဘူးအဲ့ဒါကိုကင်ပြီးဦးတမနာဒေါ်နန်ထွက်လို့ပါတီဘက်ကနိုင်ငံရေးလှုပ်ရှားနေတာဟုတ်တော့အမန်ဂျက်စီပဲအရေးပေါ်ပဲအထုတ်ပြောရသေးတာအစမ်းသက်ခံတဲ့အဆင်ပဲရှိသေးတာဒါပေမဲ့ပြည်သူတွေအမြောက်များကာဝယ်ဆေးရဒီဗိုင်းရပ်စ်ပိုးရထိခိုက်ချနာဖြစ်သိဆုံးနေတဲ့အခါမှာကျတော့ရတာကိုမရှိတာနဲ့ဆိုင်ရှိတာကိုလုပ်မယ်ဆိုပြီးလုပ်ကြရတာပြောချင်တာကဘယ်သူမှအတရားလည်းမအမှမခံနိုင်တဲ့အချိန်မှာမိမိအသက်နဲ့ရင်းမိမိကျန်းမာရေးနဲ့ရင်းပြီးအစမ်းသက်ခံရတာခင်ဗျအဲ့ဒါလူသားစံတာသူတို့အစမ်းသက်ခံလို့ဒီဆေးအောင်မြင်သွားရင်တကယ်ပါလို့မှရှိတဲ့လူသားပေါင်း 9,000 9,000 လုံးကာဝယ်ဆေးရမယ်ဆိုတဲ့သူတို့ရဲ့အနစ်နာခံမှုသိကြတာဘူးကျွန်တော်ပီတီရဲ့ကလေးငယ်များသူတို့သိကြတယ်သူတို့အသက်ပါပေးရမှာအဲ့ဒီအနစ်နာခံမှုကိုဘာနဲ့လဲမလဲအဲ့ဒီကလေးငယ်များဘုံမှာဟီးရိုးလို့မခေါ်ရင်ဘာနဲ့ခေါ်မလဲဆိုလိုချင်တာကအခုအားလုံးပြောနေသလိုပဲအင်တာနက်လည်းဖြတ်တော့မယ်လို့ပြောနေပါတယ်အဲ့ဒါကကျွန်တော်ပြောသလိုပဲလေအာနာရှင်များရဲ့လုပ်ရပဲဆိုလိုချင်တာကကျွန်တော်တို့ဒီနိုင်ကိုနိုင်ပါကျွန်တော်တို့ဒီနိမ့်မှန်လမ်းမှန်ကိုသွားနေတာကျွန်တော်တို့ဒီ energy အစိုးရကကျွန်တော်ပြောသလိုနိုင်ငံရေးအမြင်စစ်ရေးအမြင်အကုန်လုံးတို့မှာပြည့်စုံနေပြီအဲ့ဒါကိုတို့ဒီအင်အားကြီးထွားအောင်လုပ်နေပြီအဲ့ဒါမှနိုင်ငံတကာကနေလေတို့လိုအပ်တဲ့အခောက်အကူတွေအကုန်ရမရကျွန်တော်မသိဘူးတို့တော့ရနေပြီပြောတာမပြောတာတွေကဒါတို့ရဲ့ view ပါပဲပြောချင်တာကတို့ဒီလမ်းမှန်ကမ်းမှန်ကိုဆက်သွားနေပြီကျွန်တော်တို့ဒီတိုင်းတောင်းရမယ်ဆိုရင်ကျွန်တော်တို့ဒီလိုချင်တဲ့ပန်းနိုင်ကိုရောက်ဖို့ရောက်မှာပြောချင်တာကအဲ့ဒါဒီကြောက်လာတဲ့အတွေ့တို့ဒီအင်တာနက်ဖြတ်တာတယ်လီဖုန်းဖြတ်တာလက်ဆင်ပြီးဖြတ်တာရေးဖြတ်တာအကြောင်းတို့ဒီအာဆီယံ30ပေါင်းပြီးတော့လေးလာကြအပြည့်ခက်ရစရေးလောက်တာအဲ့တော့ဒါတို့ကိစ္စဒီဘက်က NUG စဉ်းစားပုံကလည်းစဉ်းစားကြည့်လိုက်ရင်တို့လည်းသူလောက်ကြချင်သူလောက်ပါပဲအဲ့တော့ပြောကျင်တာကကျွန်တော်တို့ဒီလမ်းမှန်ကမ်းမှန်ကိုသွားနေတာကျွန်တော်တို့အားလုံးသစုံလုံးပါတဲ့စီးလုံးညီညွတ်မှုဒီအန်ယူဂျီအစိုးရပဲဖန်ပြီးပေးနိုင်မှာဘယ်သူမှမဖန်ပြီးပေးနိုင်ဘူးတစ်ဖွဲ့ချင်းနေနေပဲရှိမှာသစုံလုံးဖြစ်ဖို့ကအန်ယူဂျီအစိုးရဖြစ်ရမယ်အဲ့ဒီအန်ယူဂျီအစိုးရအောက်မှာနိုင်ငံသူနိုင်ငံသားများပြည်တွင်းပြည်ပနိုင်ငံသူနိုင်ငံသားများကမ္ဘာဒီမိုကရေစီလူလာသောနိုင်ငံရေးပါတီများလွှတ်တော်များလွတ်တော်ဆိုတာအကုန်ပါတော့ဗောနော်အမေရိကန်လွတ်တော်ပြည်သစ်လွတ်တော်အော်စတြေးလျလွတ်တော် UK လွတ်တော်တောင်ကိုရီးယားလွတ်တော်ဂျပန်လွတ်တော်နယူးဇီလန်လွတ်တော်ကနေဒါလွတ်တော်လွတ်တော်များလွတ်တော်နိုင်ငံရေးသမားများကမ္ဘာခေါင်းဆောင်များကမ္ဘာအစိုးရဖွဲ့စည်းများအားလုံးဘက်ကရှိနေပြီသားဘယ်သူကဘလောက်ဆိုတာဘယ်သူမှမသိဘူးသိကြတာတခုကတော့အချိန်တခုတော့ဆောင်းအောင်ပါမမမန်ဆိုတာကသွားတဲ့လုပ်ရပုံမှာပဲနေတာဒေတာတခုကမှန်တဲ့အမှန်တရားတခုကကျွန်တော်တို့ပြည်သူတွေကဒီမိုစီစနစ်ကိုပဲလူချင်းနေဆိုတာအမှန်တရားကျွန်တော်တို့ပြည်သူတွေကဖက်ဒရယ်စနစ်ကိုသွားမယ်ဆိုတာအမှန်တရားကျွန်တော်တို့တိုင်းသားတွေကသူ့ဂျမသူဖန်တီးတဲ့ဖက်ဒရယ်နိုင်ငံတော်ကြီးကိုတည်ဆောက်မယ်ဆိုတာအမှန်တရားကျွန်တော်ပြည်သူတွေကလက်နဲ့အနိုင်ကျင့်အင်အားနဲ့အနိုင်ကျင့်တာကိုလက်မခံတော့ဘူးဆိုတဲ့အမှန်တရားအဲ့ဒီအမှန်တရား၄ခုရှိသွားပြီဆိုရင်အေးအမှန်တရားကိုသွားမယ်ကျန်တဲ့ကိစ္စပြီသူတို့ထိုင်နေတာတရားမှမရှိဘူးအကုန်လုံးလုံနေကြတာလုံနေတို့လေတာနိုင်ငံလုံးအနှက် PDF တွေရောင်းနေတာအဲ့သူတို့ရဲ့အနစ်နာခံမှုကိုစဉ်းစားကြည့်လိုက်ရင်ကျွန်တော်ကတော့ပြောသလိုပဲမြန်မာနိုင်ငံသန်း50ပြည်သူတွေလွတ်မြောက်ဖို့အတွက်သူတို့ဒီစူးစမ်းနေတာဖြစ်တဲ့အတွက်ကျွန်တော်တို့အရေးတော်ပုံကြီးနိုင်ငံနိုင်ရတော့မယ်လို့ပြောကြလို့ရင်အားလုံးမင်္ဂလာပါအင်တာနက်လည်းအများဆုံးအပြတ်တော့မကန်ရပဲအများဆုံးပြန်ဖွင့်ပါသည်လို့ကျွန်တော်လည်းဆုတောင်းပေးပါတယ်ကျွန်တော်ကတော့မပြတ်ဘူးလို့ထင်ပါတယ်သူတို့ခြောက်နေတယ်လို့ထင်တာပါပဲဒါပေမဲ့စောင့်ကြည့်ကြတာပေါ့အားလုံးမင်္ဂလာပါအားလုံးမင်္ဂလာပါအရေးတော်ပုံနိုင်ရမင်္ဂလာပါခင်ဗျာ